哦，好嘅，哇嘞，Alaska 今年你们讲了不？哎呢，我当然不了么嘞，没票进了，哎呢，今朝喂，今天 host 都没法住哟，哎呢，今朝 room 不，今天要哇，莫对啊，都没法玩了，搞弄了，因为大面都嘛不，今朝弄你家帮咱们玩了，那么奶奶路奶奶上不就行？因为大面不，对啊，这条路嘞，啥牌的路嘞，没票进进路嘞，哎呢，今朝哇不呢，底下里啥鱼吧说，哎呢，今朝今天住老家不？OK，阿家路嘞得啦，喏，今朝。哇，stage 不停嘛，喏。OK，今朝路可能少嘛没，老天咱们那边老太少不？喏，路也没有得是吧？可能说今朝话偏的不？喏，奶奶说表皮说啊，今天啊话 LS 卡没拉奶我，都啊话偏的路，奶奶你们刚偏的啊呢？哎呢？这条路路嘞，啥牌的没别谁进不呀？对啊，第一时间嘞，我才不要，哇，别谁进路，谁谁进路是不要，哎呢？今天今朝啊，叫毛瑞家路不要嘛，阿龙那住住吧，喏，谁人家话没有？累死家伙了，跑到哪家啊？跑到哪家？好的，好，我看，哇，阿古，你要那 audience 的嘛？阿古龙不喏？ကျွန်တော်ဒီနေ့တော့အင်္ဂလိပ်6ဆိုရဲဝတ္ထုတူပေါ့အဲ့ဒါကိုကျွန်တော်ကဆွေးနွေးကြပါပေါ့နော်အဲ့ဆိုဖတ်ထားရတာပဲဖြစ်ဒါမှမဟုတ်လည်းဝင်ပြီးတော့ဆွေးနွေးချင်တယ်ဆိုလို့ချင်းအပေါ်တက်လာပြပါပေါ့နော် stage မှာအခုဒီနေ့ကတော့stage ကပေါ်ကလူတွေကနည်းနည်းနည်းနေကျွန်တော်ကပုံမှန်ဆိုလို့ချင်းဒီစာအုပ်ကိုတယောက်တစ်မျက်နှာစီပေါ့နော်ဟိုကျွန်တော်က audio book လို့ပုံစံပေါ့ audio version ကျွန်တော်ဖတ်ပြတာပေါ့ဗျာတယောက်အချင်းချင်းအဲ့လိုမျိုးဆိုတခြားလူတွေလည်းတက်လာခဲ့ပြီပါလို့နော်နောက်ဒီရဲ့လူအဆင်ပြေကြတာမသိပြအခုတချို့ရန်ကုန်မှာမြန်မာနဲ့ wifi ကပြက်နေဆိုလေတချို့လည်းဟိုဝင်မ join နိုင်ဘူးအဲ့လိုမျိုးတွေရှိတယ်အဲ့လိုမျိုးသူတို့လာမ join နိုင်တဲ့အကြောင်းလာပြောထားတာလည်းရှိတယ်ပေါ့နော်ဒီနေ့ join လို့မရအောင်ဆိုပြီးတော့ဟုတ Okay, အောက audience လေဟွာတက်လာပြီးကြပါလို့နော်ကျွန်တော်ဒီနေ့ကအပေါ်မှာဒီ stage ပေါ်မှာလူကနည်းနည်းနေလေဒီမှာနောက်တစ်ယောက်လက်ထောင်နေကျွန်တော် invite လုပ်လိုက်ပြီနော်ဟုတ်ကဲ့နည်းယောက်လေရှစ်ယောက်ပါရှိတယ်နော်နည်းရှစ်ယောက်ပဲရှိသေးတယ်ဒီနေ့ကကျွန်တော်ကရှိရယ်စာမျက်နှာစုပေါင်းကကျွန်တော်ခုနရည်ထားတော့ဟာပေါ့ဆက်တက်မျက်နှာပေါ့နော်ဆက်မျက်နှာဆက်တက်မျက်နှာပြောတာ sorry ဆက်တက်မျက်နှာရှိရယ်ဟုတ်ကဲ့အဲ့ဆိုကျွန်တော်တို့စလို့ရရပေါ့နော်အဲ့ဆိုမစခင်မှာဒီနေ့ကအဲ့လိုပေါ့ LS ကနေတိတ်မကောင်းလို့ပြအဲ့ဒါနဲ့ကျွန်တော်တို့ဒီနေ့ဟုတ်ကဲ့မဝင်းညိုရောက်လာကြပြီရောက်လာကြပြီဟုတ်ကဲ့မော်ရီတိုင်းထပ်ပြီးထားလိုက်မယ်နော် LS ကဒီနေ့ကလေ तू ကနေမကောင်းလို့ဆိုပြီးတော့အဲ့နဲ့ဟိုတခြားလူတွေလည်းသူကစာဖတ်တာပေါ့နော်မပြတ်စီကျင်လို့ဆိုပြီးတော့ကျွန်တော်ပေါ့နော်မော်ဒရေတာလုပ်ပေးပါဆိုပြီးတော့အဲ့နဲ့ request လို့ကျွန်တော်ကဒီနေ့မော်ဒရေတာလုပ်ပေးမှာပေါ့နော်ဟိုကျွန်တော်တို့ပုံမှန်အတိုင်းပါပဲဟိုဟာအရင်လိုပဲလေအဲသွားနေကြပုံစံပဲသွားမှာပေါ့နော်အရင်ဆုံးအဲ့ဖတ်မယ်ဖတ်ပြီးတော့တယောက်တယောက်ဆွေးနွေးကြမယ်ပေါ့နော်ဟုတ်ကဲ့အဲ့ဆိုရှင်ကျွန်တော်စလိုက်မယ်နော်โอเคอ่ะဆိုရှင်ဒီနေ့อ่ะ17မျက်နှာ17မျက်နှာဆိုတော့4 6 10ယောက်ပဲရှိသေးတယ်ဆိုတော့ရပါတယ်အကယ်လို့ဟိုဖြစ်တယ်ဆိုရှင်ကြံနေဟိုပေါ့နော်ဆာပဲကြံနေဒါမှမဟုတ်ရှင်လဲဟိုဖတ်ဖို့အဆင်မပြေဘူးဆိုလို့ရှင်လဲကျွန်တော်ကကိုစားဖတ်ပေးမယ်ပေါ့နော်ဟုတ်ကျွန်တော်တန်တော့အရင်တော့မကောင်းဘူးပေါ့โอเคอ่ะဆိုလို့ရှင်ဟိုကိုချီးစ်ကနေစာကြီးဖတ်ပေးပါနော်ပထမစာမျက်နှာဟုတ်哦，再没拍到了。ကျွန်တော်ဆက်ဖက်ပြပေးရမလားအရင်ဆုံး Okay okay ရရအဲ့ဆိုကျွန်တโอเคသို့မဟုတ်ရတယ်ကျွန်တော်ဖတ်လိုက်ပါမယ်โอเคဟုတ်ရတယ်ကျွန်တော်ပထမစာမျက်နှာဖတ်ပေးလိုက်မယ်နော်ဘာလို့ဆိုကျွန်တော်ဒီမှာကျတော့ကျွန်တော်ပြီးရင်အပူပြစ်နေလို့အဲ့ကြောင့်နော်ဟုတ်ကဲ့ဂျေဇူးပါလို့ဟုတ်အောက audience တွေလည်းအပေါ်တက်လာလို့ရတယ်နော်ကျွန်တော်ဟာလက်လေးထောင်ပြီးလို့ရှိရင်ကျွန်တော်လမ်းပြီးတော့မှ invite လုပ်ပေးပါမယ်လို့ဟုတ်ကဲ့အဲ့ဆိုကျွန်တော်စာမျက်နှာဒီကအခုဘလောက်ရောက်သွားပြီလဲဆိုတော့53 55ပေါ့နော်ဒီနေ့ရာစာမျက်နှာ55နေစာပေါ့နော်အဲ့ဆိုတော့အင်္ဂလိပ်6ကျွန်တော်စပြီးဖတ်ပြမယ်ပေါ့နော်ရှေးအခါကတပတ်ရန်သူတို့၏အခြေအနေကို
သိရှိကြနာနိုင်ရန်၎င်းလုံခြုံမှုအရ၎င်းကင်းများချထားရ၌ကင်းတိုကင်းရှည်စနစ်ကိုတုံ့ခဲ့ကြသည်အနီးပါဝန်းကျင်လက်လည်ကြည့်ရှုစစ်ဆေးခြင်းသည်ကင်းတိုမြစ်ကူးချောင်းချဝေးလံသောအရက်အထိအထောက်အကူပြုသည်ကကင်းရှည်ကျွန်တော်တို့နေထိုင်ရာမြစ်ကမ်းပါထိပ်ကကင်းစင်ကြီးကတော့ဘာကင်းအမျိုးအစားတည်းလဲပါသည်မသိရက်ကွက်ကတော့မယုံမလွန်ကင်းခြေတန်ရှည်လို့ခေါ်ကြလေသည်ကင်းရှည်လည်းမဟုတ်ကင်းတို့လည်းမမီဆင်းလက်စားကလေးကမဆိုနိုင်ရကကင်းခြေတန်ရှည်ဟူသောအမိများသာသည်ကင်းစင်မျိုးကြီးပဂတိအသွင်တဒန်နှင့်ใกล้ညီလေ၏ပြီးတော့ဒီမြစ်စိတ်ဆောင်ကင်းခြေတန်ရှည်ကြီးကအထင်ကရကင်းမဟုတ်လေတော့ကင်းစစ်ကင်းစရေးကင်းတိုက်ကင်းချက်ကင်းအုံးကင်းဝင်ဟူ၍ကင်းရလူဖွဲ့စည်းပုံမရှိရေကင်းကြည်ကင်းဆိုစောက်ချက်ကုတ်ကြရသူတို့ကအမှုထမ်းပေါ်မပေါ်ရှော့မပေါ်စစ်စေးရန်လဲအကြောင်းမရှိဟုတ်ကဲ့အဲကျေးဇူးပါနော်အကိုကြီးကဆက်ဖတ်ပေးပါနော်ကျွန်တော်စီမှာစာအုပ်ကတချို့ဟာလည်းမမြင်ရလို့ခင်ဗျဟုတ်ကျေးဇူးပါခင်ဗျအဘယ်ကြောင့်ဆိုတော့ဒီကင်းချေတန်ရှိအထုပ်ပတ်တီကိုမြေသူမကြကြနနာမတိဒါလည်းပါပါသည်ခေတ္တမိုင်းကိုစစ်ပိုင်း၍ခြေရာကောင်းနိုင်သူပင်လင်ဒီကင်းခြေတန်းရှိစိမြစ်ကိုကုန်ပြီးဖွယ်မပြောတတ်ပေါင်းကွာငါငယ်ကလေးကမြစ်ထိပ်ဒီလိုငုတ်တုတ်ကြီးရှိနေတာပဲဟိုတုန်းကဒီနေရာမှာအိမ်ရဲ့ဘာရဲ့မရှိတော့ကင်းစင်ပေအခင်းသွားကြတာပဲမကောင်းသူမကောင်းသားမခိုးမကန့်နိုင်အောင်ဘေကခြုံတွေကိုပဲရှင်းခဲ့ရတာခုတော့လူနေရက်ွက်နဲ့ပါနဲ့ဆိုတော့တန်တန်ရှင်းရှင်းဖြစ်ပေါ့ကွာအသက်80ကျော်ပုံမှန်ဒီပင်ခက်ဝါဝါဒါရှင်းပြနိုင်ပြီရေကင်းလားမီကင်းလားဆိုတာလည်းမသေးချာအောက်ခြေကကထိရှူရှူကင်းခြေတဲ့ကင်းခြေတဲ့ရှည်ကြီးပေါ်ကတနေရာမှာတင်မောဆေးဖြစ်မီကင်းဟူ၍လကောင်ထုံးဖြူဖြစ်ရေကင်းဟူ၍လကောင်ဝေယောတိတဘောဆောင်တော်ပရိပခာအသေးပင်နေရဖြစ်စာနတန်းတိတိကျေတော့တိတိကျကျပြောဖို့ခက်လေသည်တချို့ကတော့ရက်ွက်ကိုမိဘကကာကွယ်နိုင်ရင်အလုံးကတိဆောက်ထားဟန်သူတဖြစ်မိကင်းကိုအတီယူကြတယ်လို့တချို့ကလည်းမြစိတ်ကံပါထိတ်မှရှိနေတဖြစ်ရေကင်းဖက်ကိုမဲတင်းလေသည်ရေကင်းဆိုရင်စစ်နမူမင်းတိုင်းကုံတွေနဲ့ပတ်သက်ပါပေါ့မြစိတ်ကတက်လာသည်များတမားစိတ်ကောတည်ရေရှောအုံတုံးရဲ့လဲမှုဥရှိမယိုးစစ်မီတွေတန်ဖူးစင်တန်ဖူးစီမကြီးမဲ့ရေနံပွဲလက်ကင်းခွန်ရှိရမှာပေါ့ဒါတွေမရှိဘူးဆိုကြတဲ့ကရေကင်းမဟုတ်လို့ပဲဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကိုချစ်ညီမလေးဝီဆက်ပြီးဖတ်ပြပါနော်ဟုတ်မီကင်းပထမဓမ္မတွေကတော့ရှေးစာအစကိုကားဖြင့်တက်တည်ထူလေရောရေကင်းစရာတော့ကလည်းအားချမခံရေနံတော့ထွက်နေရပါပဲကွာတဲ့တကယ်တော့ဒီကင်းခြေတန်ရှင်ကိုလည်းကိုကဟုတ်ငါမဟုတ်ဖြစ်တော့တော့လေသူ့ကိုတီးမီ၍ဆွေးနွေးချက်တည်းရရွှေပုံဒီတန်းကြည့်လေပြီစိတ်ဒီပွဲကင်းကရုကုန်လေခင်ဗျလေစိတ်လေစိတ်ကရတဲ့အခွန်ဆိုင်ကနားနဲ့တရားဝင်တဲ့အခွန်ပွဲပွဲတင်များထံကရတဲ့အခွန်ကိစိတ်များကရတဲ့အခွန်ဂရုလီများကရတဲ့အခွန်ရဲလို့မဟာမုနိဘုရားတရားကြောက်စာတော်စင်ခူရဲ့လွတ်တော်မတန်များမှာဆိုလို့တော့ဒီကင်းခြေတန်ရှည်ဟာဒါပါတော့မိတိကင်းဖြစ်ဖြစ်အရင်မကြည့်ပါရက်ခွက်တဲ့လက်ဖက်ဆိုင်တဲ့တခါတလေစိတ်ရောက်နေတယ်ငင်းချခုန်ကြတာမျိုးသူနိုင်ကိုနိုင်ပြောကြတာမျိုးလောက်ရှိတုန်းကရှိခဲ့တော်ညာအခုတော့လေဒီကင်းနဲ့ပတ်သက်လို့စိတ်ဝင်စားမှုမြင်ကြပြီကင်းခြေရန်ရှိကြီးကလည်းဟောင်းမိလာပြီဒီကင်းခြေရန်ရှိနဲ့မလတ်မကတ်မှာမြေဆိုင်ကင်းတဲ့ကလေးတည်းရက်ကွက်ကတာဝန်ယူဆောက်လိုက်ကြချသေးပါຫນွေအခါမိကင်းနဲ့ညရဲ့ညတာလုံးကြုံရင်းကိုဒီမြေဆိုင်ကင်းတဲ့လေးကတာဝန်ယူနေပြီညရဲ့ကြီးဒီအခါတဲအိတ်အလုံး20လောက်ချထားပြီးရေကင်းဖြစ်ရသေးတယ်ရှိသည်မိကတ်မိချိတ်လေးစုံရေအိုးတဲချင်းတန်ချောင်းခောက်ရန်မော်တော်ကားဒီဝီဟောင်းတလုံးချိတ်လိုက်တဲ့နဲ့မိကင်းအဆောင်အယောင်ပြည့်စွားသည်။နှုတ်ဖြစ်ရင်ကျွန်တော်ပြောခဲ့သည့်ကင်းခြေတန်ရှိကြီးကပူဖြစ်သွားပြီပေါ့။ဟုတ်ဆက်ဖြစ်ပြီပေါ့နော်။ဟုတ်ကဲ့
ကျေးဇူးပါဟိုမမမြတ်နိုးเนาะဟုတ်ကဲ့မဖြစ်ပါဒီကင်းခြေလမ်းဒီဟောင်းကြီးကအင်္ဂလိပ်သုံးလုံးဖြစ်သွားခဲ့ပြီဒီထက်အသေးစိတ်ဆိုးရလျင်မိသားစုသုံးစုတို့အတီတီကအတကနေရာဝင်ယူပါကင်းခြေလမ်းအရှိအဖြစ်မှသုံးတန်းအိမ်အဖြစ်တို့ရောက်ခဲ့ပြီဖြစ်၏ကင်းခြေလမ်းရှိ၏ပုံပန်းကိုကျွန်တော်အရင်ပြောချင်ပါသည်ငါဘက်လည်းတစ်တိုင်လေးတိုင်ကပြင်းများအောက်ချီရှစ်ပေလေးမှာရှစ်ပက်လေးမှာမြေချကအပေါ်တို့ခက်ရှူးရှူးကားသွားလေ၏အမြင့်ကစိတ်ထင်ပင်းနေစဲလောက်မြင်လိမ့်မည်လယ်လောက်မှာတော့တိုင်လေးတိုင်ကိုတန်းပြေကကျန်းခင်ကျန်းခင်တခင်ထက်ခင်သည်တိုင်ပြားမှာတော့ကင်းသားတို့နေခဲ့ဖို့ရန်ရှိသည့်အခန်းချင်းချင်းလေးရှိ၍လေးဘက်လေးတန်းမှာတော့တောင်လောက်မြင်သည့်အပိတ်ဘက်လည်းရှိသည်အနည်းဆုံးဆိုလျင်စကားတွေထဲမှာပတ်သက်သည့်တစ်စကန်းထောင်ကမီးမောင်းစလိုက်ထိုးမျောစင်းမျိုးဖြစ်သည်တစ်တွေကအရင်အဖျားညီတော့တင်ကြလာအဖျားသွဲတော့တင်မိမလာဆိုတာဖျားရှင်မတိတော်မူလိမ့်မည်ဆွဲချတလာတစ်ပီတူလာလမ်းကြောင်းကူလာတစ်ကောင်တင်လာတစ်မြောက်လာလဘုံတတင်လာတင်နကားလာတန်းစိုးတင်လာဒါလည်းမသေးကြတွဲလဲကြလာထက်ကြီးအောင်ရှုလာချောင်းကူလန်းကူလာလွယ်အလဲပူလာတစ်ကြိတ်လာငွေပက်လာပြားတိုးလာကိုယ်လိုတော်ဝေးသည်ဒီမျောစင်ခြေတန်ရှိသည့်စဆောက်တုံးကချက်တော်နီစိတ်ချေစေတန်လင်းနေရှင်းကိုကန့်မြင့်ချေစသောသေးခွန်နှပါကိုစံပုံးရည်ဖြင့်ဖြော်ပြီးမြေကိုလည်းကောင်းတိုင်ကိုလည်းကောင်းတုတ်ကဲ့လင်းငယ်ရည်လားဒီလိုလောကီအစီအရင်နေရှိသလားဆိုတာတော့သိကြသူတွေမဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါခင်ဗျဟုတ်ကဲ့အော်ဟုတ်မကွေးကဖေးဟုတ်ကဲ့ဤသို့အားဖြင့်အောက်ဆုံးမြေကြီးနေရကြကြမှာတအိမ်တောင်အလေထက်မချင်းမချင်းမှာတအိမ်တောင်အပေါ်ဆုံးတင်းချင်းလေးမှာတအိမ်တောင်သူ့ဘုံနဲ့သူ့နေရာဆံမြန်းကြကုန်၏မြေကြီးတက်ကအဲ့လီအောက်ဆုံးမြေကဗလာပေါ်မှာနေကြသည့်အိမ်တောင်စုကသဲလီသမားတွေဖြစ်သည်သဲလီသမားတွေဆိုတာကလည်းနှုတ်ကျိုးနေသည့်ဒေတာအခေါ်ဝေါ်တာဖြစ်သည်သူကိုလေနဲ့သွားကြုံတာလည်းမဟုတ်လေပေါ်ကထန့်ချတာလည်းမဟုတ်သဲမော်တော်ခေါ်ကြသည်လုံးတော်နေတော်မော်တော်ကြီးကအလုသမား၄-၅ယောက်ဖြင့်မြင့်လေကိုသဲသွားဆုပ်မြစ်စိရောက်တော့သဲကန်သေးကိုရေတွေသဲတွေပါမှုတ်တင်သဲကန်ကြီးတွေကရေတွေစစ်သွားတော့သဲတန်တန်ကြံနေသည်ဂျာကုံမှမြစ်စိကိုသဲလာဝဲကြသည့်ကားတွေကိုသဲမော်တော်ပိုင်းကရောင်းချသည်ဒီလိုသဲမော်တော်ပေါ်လိုက်ချသူဒါမှမဟုတ်သဲခံတဲကကားပေါ်ရွက်တင်ကြသည့်ညီသူကိုမဆိုသဲလီသမားခေါ်ကြတာများသည်အခုလဲဒီကင်းခြေတန်းရှိကြီးအောက်မှာလာနေကြသူတွေကသဲလီသမားတွေလင်ကသဲမော်တော်နဲ့မြစ်လေထိလိုက်လာသဲဆုပ်ရသူဖြစ်၍မယားကမြစ်စိတ်သဲခံတာတွေကသဲကိုကားပေါ်သဲတောင်းရွက်တင်ရသူတွေဖြစ်သည်ကလေးတွေချင်းငါရောက်ဒီလင်မယားသဲစိတ်စင်းကြတော့ဒီကလေးတွေကိုအကြီးမားကလေးဆိုတော့လေရှိလာမှရှစ်နှစ်သမီးလောက်ရှိအောင်မြ၆လုံးပတ်စရာကပတ်လုံးကလေး၆လုံးကိုအလိုက်တင်လိုက်သေးသလိုမောင်နှမဘူးစုခယူလေးတွေကိုသူ့ဝဲချင်းသည်မိုးရွာတော့တစ်ပင်ရိတ်ကိုပြေးချင်းပြေးမနီမဝေးကဓမာယုံကိုပြေးချင်းပြေးသဲလီလင်မယားရောက်လာတော့မြေပေါ်မှာအုတ်ခဲသုံးလုံးမီးပေါ်မှာကမန်းကရန်ချက်ကမန်ကရန်စာ Life is beautiful နေစရာစားစရာဝတ်စရာရှိလျင်ဘဝသည်ပြည့်စုံပြီမဟုတ်လားဆက်ဖတ်ပြပါအာဟုတ်ကဲ့နောက်တစ်ယောက်ကဟိုမဟုတ်အာဝင်းနီပူလားဟုတ်ကျွန်တော်စီမှာတော့အဲ့လိုမပေါ်နဲ့ဟုတ်ကိုဟုတ်ဟုတ်ကဲ့ဟုတ်ဆက်ဟုတ်ပါလားအလဲတက်ကလေးမိုင်သူကတော့လင်မယားနှစ်ယောက်ထဲသမားဖြစ်သည်လင်ကဇတ်တဆက်ကမိသားမောင်သူဟုဆိုသည်ဇတ်ထွက်တော့ညာဘက်ကျင်သည်တာသမီမရှိကြတော့လင်ဇတ်ထွက်နေချိန်မှာမယားကစေပေါ်လေးယူလိုက်နေတတ်သည်တခါတခါကင်းချီတန်းရှိပေါ်ကအထက်ကလေးစီတို့
ညနေတကောင်မီကလေးမိတ်တို့ကကြေးတန်တစ်ချက်တစ်ချက်ရှိနေတတ်သည်တခါတခါတော့တချင်းတန်ကလေးပင်ကြားရသည်လင်ဖြစ်သူကဇပွဲကပွဲလက်ခံပြက်ကတိန်အရာသွားချီပြန်ချီပွဲချီကျဲတော့ sorry ပွဲချီကျဲတော့မယားနဲ့မြများနေရရုံအပေါ်တကလူကတော့သူရထားသည့်နေရာနဲ့သူ့အခြေအနေအန်ကိုက်ဖြစ်နေသည်တယောက်ထဲသမားသူကတက်လုံးမသူဖြစ်သည်ငယ်ကန်းလာကအေယာမတက်လုံးကြီးတွေကိုကျွဲလန်းတင်ပေးရသူဖြစ်သည်ကျွဲလဲကမြေကန်းကတက်ရက်ွက်သက်ဆက်တွေစီမောင်းတော့နောက်ကလိုက်ကြရသည်တက်ဆက်ရောက်တော့အလိုက်တဲ့နေရာချပေးမြေစိတ်မှာတက်လုံးရီတွက်များလင်များသူများလင်များသူလိုအလုပ်လုပ်ရသည်သူကိုယ်တိုင်ကကျွဲပေါက်တကောင်နဲ့တူနေပြီးအင်ကြီးရေလို့ဝှက်ထားတာမျိုးမြင်ရခဲ့သူဖြစ်သည်တကူရီတကာရမှာဆိုတော့ကြုံရမှာတော်တော်လိုစားလိုက်သည်ချီညနေဆောင်တော့ပြင်းမှန်းချင်းကိုအကြောင်းပြု၍အရက်ဆိုင်ထိုင်တခါတခါဗီဒီယိုရုံးကမိုးမိုးနဲ့တွေ့နေတတ်သည်ဗီဒီယိုဒီမထသေးရင်လည်းနိုးစရာမလိုနောက်တကားပြီးသည့်အထိသူအိတ်လိမ့်နေပထမမြန်မာဆက်ကဒုတိယနိုင်ငံခြားကပြီးတော့မှနောက်စားသူရုံးကပြီးကသူကင်းချေတိုင်းရှိကိုပြန်တက်သည်တကယ်တော့ဗီဒီယိုကြည့်ခြင်းဒါထက်ရုံးဝင်ကပြီးလာအိတ်ချင်းဖြစ်သည်ဟုတ်ကဲ့ပါကိုစားရင်ကျွန်တော်ကြော်ရတာတော့မသိဘူးဟုတ်ဥစားအကူကဟွာပြကျွန်တော်စီမှာဟွာကိုဝီပြီးမှဘာလဲကိုတော်ရန်တိုပြီးမအကိုပြဟုတ်အဲ့လိုမျိုးလေအော် sorry ကျွန်တော်ကြော်ွားရတယ်ဘာလို့ဒီမှာပေါ်နေတာလေတယောက်တယောက်နဲ့ပေါ်တာမတူတော့လေနော်ဟုတ်ကျွန်တော်နာမည်ခေါ်ပေးမယ်နော်ဟုတ်ဖတ်မယ်အလဲချိုင်းနော်ဟာဟုတ်ကဲ့ဟုတ်ရတယ်ကိုရတယ်အော်ကြော်ွားမှာဆိုတော့ဒီနေ့ကလူတော်မလောက်ထင်နေတိလားဟုတ်ကဲ့ပါအဲ့ဆိုအကူကဟောကိုဦးပေါ့နော်ကိုဦးတစ်ချက်လောက်ဖတ်ပြပါခင်ဗျအကူအဆင်ပြေလားမသိဘူးโอเคฮะเลย661หยอกพี่เปียตะคาเตียนตะคาตะลีซัวซาโอตะคาตะลียูไบชิงอ่ะปฐมกาลูกวินมะลุไอ้ดอไม่บานะเปียขะมะไอ้ไล่ดอเนียปုတ်เตะลุงอกลีนดอจุบเลยขะมะผอกเตะเวเปียไอ้เตะผอกเตะลีลุเปียนเปียวจะติยีโลบินผิดสีญาลีเนลีดอตุกิ้นฉีไนอะชีบอတယ်မြေကျွန်တော်ပြောခဲ့သည့်ထိုးစင်မြောက်ခါ၃ဦးတို့အကြောင်းကျွန်တော်သိထားသလောက်ကတော့အဲ့လောက်သာရှိသည်တွားရင်လာရင်ကျွန်တော်မြင်သလောက်သူတို့အလုတ်ကန်နဲ့ပတ်သက်၍ကျွန်တော်ကြားလောက်မှလည်းအဲ့လောက်သာဖြစ်သည်တကယ်မှာတော့ကျွန်တော်စောက်စင်တွေအတွက်တစ်ကလေးအနေပါဝယ်ဖို့ဖြစ်လာတော့ရက်ွက်ထဲကျွန်တော်တွားရသည်ပထမဆရာနဲ့ကျွန်တော်တစ်ရွေးတော့လော့ဆက်ဆရာကိုမမောင်ကတစ်မာလေးပြေးပြေးသည်ဒီနောက်တော့ကိုမမောင်နဲ့ကျွန်တော်ခင်မင်တွားသည်သူ့ကိုကျွန်တော်လော့ဆက်ဆရာခေါ်၍ကျွန်တော်ကိုသူကလည်းဇာရေးဆရာကိုခေါ်သည်ကင်းချီတန်ရှိကြောင်းကျွန်တော်မေးတော့သူအံ့ဩနေသည်စိုက်ဆရာကသူတို့ကိုစိတ်ဝင်စားလို့လားကျော်နဲ့ခင်ပါတယ်တစ္ဆက်တွေကအလေးမေးမရင်သူတို့ပေါက်တွေပြေးခေါ်ရတာဆရာရဲ့တဲလင်မြားကနာမည်ရင်းတွေတော့မသိဘူးရက်ွက်ကတော့ကပ်ပလီမလို့ခေါ်ကြတာပဲမိဇက်သမားကကိုတန်ညောနဲ့မယားကပုကျက်တဲ့အပေါ်တက်ကကောင်ကဖိုးတောင်းသူတို့ဒီလိုနေရတာကြာပြီတခါတလေကျွန်တော်အလုပ်လုပ်လို့သွားခေါ်ရင်အိမ်မော်တက်ပောင်းဆရာရဲ့လို့ပြောကြသေးတာဟုတ်ကဲ့ကျေးဇူးပါကိုဟုတ်ကဲ့ကိုတော်ရန်တိုဦးလားဟုတ်ကျေးဇူးအော်ဟုတ်ကဲ့60နှစ်ပြောင်းဖြစ်ပါမယ်နော်ဟုတ်ဟုတ်ပြီဒါပဲသူတို့အတွက်တော့အိမ်ဖြစ်လိမ့်မယ်ဒီနောက်တော့ဒီလူတွေအကြောင်းကျွန်တော်သိခွင့်ရလာခဲ့ပြီဒီကင်းချေတဲ့ရှိကြီးမှာစနေကြစဉ်ကအပြိုင်တည်းလူလူနေကြခြင်းမဟုတ်ပဲပထမဆုံးရောက်သူကလက်ရှိအပေါ်ဆုံးအခန်းချင်းမှာနေသည့်ကိုကိုတောင်းမှုဆိုသည်ယောက်ထဲသမားဆိုတော့ကင်းချေတဲ့ရှိကြီးအောင်ဆုံးကမြေကျဲကျဲမှာပစိုးပတ်တလူလူဆောင်ပတ်တလူလူအခန်းဖွဲ့နေခဲ့ခြင်းဖြစ်သည်ဒုတိယရောက်လာကြသူတွေကတဲလင်မယားအုပ်စုကလေးတွေက5ယောက်5ယောက်စလုံးကလည်းဥမမီစာမမြောက်တွေအပေါ်ထက်နေဖို့ကမဖြစ်နိုင်လေတော့ကိုဖိုးတောင်းကိုအပေါ်ရွှေခိုင်းရသည်ဒီတိုင်းမရရွှေပြောင်းက900ပေးခဲ့ရသည်ဆို၏ရည်စက်လင်မယားရောက်လာပြန်တော့လေကိုဖိုးတောင်းအပေါ်ဆုံးကိုပြောင်းရပြန်ဤပြောင်းရွှေက900နေပေါင်းကိုဖိုးတောင်းအပေါ်ဘာလို့ပြောင်းပြောင်းပြေးနေတာလဲဆရာနေသူကတကူရေးသမားလေပြီးတော့ယောက်ျားသားဆိုတော့အပေါ်တက်ရပြည်လာဘူးကျန်တဲ့နှစ်စုကမိမတွေပါတယ်ကလေးတွေလည်းရှိပါတယ်ဆိုတော့တက်ဖို့မလွယ်ဘူးလေလေကားရှိရမဟုတ်ဘူးဆရာရဲ့ကုတ်ဖက်တက်ကြရတာဒီတော့မှကျွန်တော်သဘောပေါက်သည်ဟုတ်သားပဲလေကားရည်လို့မရှိကင်းချီတဲ့ရှိကြီးက
တောက်၄တောက်ကိုတက်သွားသည်ငါပတ်လေတိုင်ကြီး၄တိုင်တကန်းစာတကန်းစာချုပ်တန်းခေါ်သည်ကြက်ချိတ်ခတ်တန်းကြီးတွေရိုက်ထားသည်ပတ်ပတ်လေချုပ်တန်းကြက်ချိတ်ခတ်တန်းကြီးတွေကတက်ဆင်းတော့လေချုပ်တန်းတွေကပဲဆင်းမိမသားနှင့်ကလေးတွေတက်ဖို့မလွယ်ဒါတော့မိဆက်ဆရာဤမယားကအလေစင်းအထီတော့တက်ရသေးသည်အာဟုတ်ကဲ့ကျေးဇူးပါကိုဟုတ်ကဲ့နောက်တစ်ယောက်ကဟောကိုတန်းစင်ခင်ဗျကိုတန်းစင်ကချက်တော့ပြုတ်တော့ကောဟုတ်ကဲ့အော်ကဲ့ကိုတန်းစင်ဟောရတယ်ရတယ်ဟုတ်ဟုတ်ကိုဆိုင်ရတယ်ရတယ်ကျွန်တော်ခဏလေးကျွန်တော်စောင်းမှာတစ်ချက်သွားကြည့်တယ်နော်ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကိုဟုတ်ရရ AC ဗျဟိုဒီနေ့ကလူရတယ်နဲ့เนาะအင်တာနက်တွေပြတ်တာနဲ့ဗာနဲ့เนาะ LS ကလည်းမလာဘူးဆိုတော့လေဟုတ်ကျွန်တော်တို့ရှိရလူပဲပေါ့ဗျာဟိုအစီအပြောင်းလောက်ကြတာပေါ့เนาะဟုတ်ကိုတန်းစင်ရှာနေတဲ့အချိန်မှာအောက်ကကျွန်တော်ဒီ audience တွေမှာပဲပေါ့เนาะဆိုတော့ဒီဝတ္ထုကိုဖတ်ထားပဲဖြစ်ဒါမှမဟုတ်ရှင်လည်းဘယ်လိုမလဲတခုစူးနေချင်တယ်ပေါ့เนาะအဲ့လိုမျိုးဆိုရှင်အပေါ်တက်လာပြပါလို့เนาะဒီနေ့က stage ပေါ်မှာလည်းလူရနည်းနေပုံမှန်ဆိုရှင်လူကအများကြီးပေါ့နော်ဒီစာအုပ်က12မျက်နှာဒီနေ့က12မျက်နှာရှိရဗျာခိုင်းဆို8တက်အများကြီးပေါ့ဒီနေ့ကလူကနည်းနေရောလေဟုတ်အဆင်ပြေလို့ရှင်ဘိုလန်တီယာလည်းလုပ်ပေးခြင်းနဲ့ဆိုအပေါ်တက်လာပြပါခင်ဗျာကျေးဇူးပါဟုတ်ဆောင်းလေးကိုဆိုင်အခုကျွန်တော်စမယ်စာအကြောင်းလေးတစ်ချက်တော့ပြောပြလို့ရအောင်ပါဗျာဟုတ်ချက်တော့ပြုတ်တော့ကောဆိုတာလေသုံးချောင်းမြောက်ဗျာဟုတ်အိကစာမနော်ကောချက်တော့ပြုတ်တော့ကောအော်ဟုတ်ပြီဟုတ်ပြီဟုတ်ပြီကောချက်တော့ပြုတ်တော့ခဏလေးရရကိုအစီရောဟုတ်ဟုတ်ဟုတ်ဆန်းနေတာ60နဲ့ဒီနာမသိဟုတ်လားကို63မှာဟိုအန်တွေကပဲစင်းဆိုလေမင်းမသားနဲ့အဝတ်မင်းသားနဲ့ကလေးတွေတက်ဖို့မလွယ်အဲ့နာဗျအမမတော့ချက်တော့ပြုတ်တော့ကောဆိုအဲ့ကစားမှာပေါ့ဟုတ်ဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ချက်တော့ပြုတ်တော့ကောဒီသုံးစုမှာတကူရေတကာရဆရာကိုဖိုးတောင်းကတော့ချက်ချင်းပြုတ်ချင်းချက်ချင်းပြုတ်ချင်းကင်းသည်တဲလင်မယားနှင့်မီးဆက်လင်မယားကတော့မြေပြင်မှာချက်မြေပြင်မှာပဲစားချင်းရဲ့ဘာရဲ့မဟုတ်ပဲအိမ်မိုးကက်အိမ်မူကဆဟောင်းအဲဝရောင်းချောင်းဟောင်းရေမျောထင်းကလေးပါလေးနှင့်တနက်စာကတော့ပြီးသွားသည်ကြီးတခါတရံသဲဆရာကတော့နှင့်မိဆက်ဆရာကတော့ငိမ့်ချမ်းစွာအတူရှင်တွဲချက်ပြုတ်ကြတတ်တာကလည်းအဲချက်ပြုတ်ချက်ကြပြုတ်ကြတာလည်းရှိလေသည်တခါတလေတော့အပေါ်နှင့်အောက်အရင်သီးဆုံးစကားလုံးများဖြင့်ပြစ်ပေါက်ကြသည်လည်းရှိသည်ဆိုလေ၏ငါလင်ကမိဆက်မောင်းတာဟဲ့တထမစားရပြီးရပဲညီတို့သာတဲထန်းစားတော့ဘာဖြစ်တုံးညီလို့အပေါ်မတက်ပြီးရပဲအပေါ်မတက်တာကဘာလဲထိုအခါယူယူမူမူယူယူအိတ်နေသည်အပေါ်ကကိုဖိုးတောင်းကလည်းကိုဖိုးတောင်းကမခံဟေးအေးပါညာမရီပေါ့နော်ကိုပြဿနာကိုရှင်ပဲအပေါ်လဲတန်ငါးပါးပါနေရော့မယ်ကံမရီအဲတခါတလေမတဲကြတော့အောက်ထက်ကကလေးငုတန်နေနာညီးတယ်လောက်ကြသလိုစိလိတ်ကကြီးတဲ့ချက်ချက်ကိုနားမခံနိုင်ဘူးလှုပ်ချင်တယ်လှုပ်ကြတဲ့သုံးအိမ်အောင်စလုံးဤတကူရီတန်ရှင်းရီဝမ်မီဒက်ဆာဟောင်းကိစ္စတွေကတော့ ARV မြစ်ကိုစစ်မှပေါ်လိမ့်မည်ရေချိုးတော့မြစ်သေးတပိုးတပားသွားတော့မြစ်သေးဟုတ်ကဲ့ကျေးဇူးပါကျွန်တော်ဒီမှာပဲရက်လိုက်မယ်နော်နောက်တယောက်ကပါဗျကိုဒန်နီဗျကိုဒန်နီဟိအစီမီလားမသိဘူးခင်ဗျဟုတ်ဟုတ်ကလေးတွေကတော့နင်းနေညညမနေမဝဲမှာပြောင်းထိုင်ဝတ်သူတွေတောက်ရည်ကတော့တအိုးစီစီချာတီဆိုပြီးညည်ရည်တအိုးခံထားလေတောက်ပါလေအလက်ထက်ကမိစက်လင်မယားကလည်းရည်တအိုးတော့အလက်ထက်ရောက်အောင်တင်ရသည်တခါတလေခိုက်ရမရှိသည့်ငိန်ချင်းကာလမှာတော့ဟင်းခွင်အကူအလူလိုဟိုဟာလေးလမ်းလိုက်ပါအောင်
ဒီဟာလေးကန်လိုက်ပါအောင်ဆိုတာမျိုးတော့စနစ်တစ်ခုနဲ့နေကြတည်တဲ့စစ်တပ်တွေသူတို့ချင်းချင်းနေထိုင်မကောင်းရင်တော့ဖြစ်တလက်စီခုကြတာဆာရေးဆရာရဲ့ဗမာဆေးမြန်မာဆေးပေါ့ဆရာရဲ့ဘယ်အင်္ဂလိပ်ဆေးခံသွားနိုင်လဲမလဲကိုဖိုးတောင်းကလူကတာလူချမ်းအောင်ဆုံးကတဲလင်တဲလင်မြောင်ကလေးတွေတူခုနေတာခင်ဗျကလေးတွေ1 10 1တောင်းတော့တနခါညင်တွေးတိုက်သည်တနငါတငနာထသည့်အခါကျွေစစ်မိဖို့ပြီးတွေးတိုက်သည်ဝမ်းကြစီလို့တော့ပိုးဟန်ချေကျွေသည်အပူရင်ငက်အတိတ်ရင်ငက်ဖြစ်တော့ဇောချေလေပောင်ကားချေထုံးလျောက်ဇောတွင်တင်သည့်ချေจิตတော်နီနနွင်းကောင်းကားအစစိတ်ဖူးလင်းနေခုံညင်းဆန်ကားအစစာပွေပြီးလက်တကန်းစိပညာကိုတုံးလေသည်ကျန်တော်အကုန်စာလို့ရနိုင်တော်လေလေကားလင်ကြီးလေကားလင်ကိုင်းသားမှတင်ပြီးဂျေးကိုစာဖို့ကခင်သည်ခက်တာဟာတို့တုံးတန့်စလုံးလေကားလင်ရန်ချီတော်စာတာကြစ်ချစ်ကန်တန်တွေ့တဲ့ရသူတို့လေကားလင်ရန်ချီစာဖို့ခက်ပြီးကောကိုဖိုးတောင်းပြတော့တဲဆစ်တဲဆရာကတော်ရောမိသက်ဆရာကတော်ပါဆရာဝော်တွေဖြစ်ကြသည်ဆရာဝော်ကနှစ်ယောက်ယောဂလက္ခဏာတစ်ချက်စင်တန်ကတစ်မျိုးစီယောဂစက်တန်ဒါဂနိုစစ်ကတစ်မျိုးစီတယောက်ကမျက်စိမှာနေပူခံရလို့လို့အကြောင်းပြကနေစာရွက်ဟင်းချင့်ပြီးတော့စီမံတလို့တယောက်ကတော့နေပူလော်တာလောက်တော့ထန်းလျင်းနဲ့စစ်တော်နီရောစားပါရုံဟုဆိုလေဟုတ်ကဲ့ကျေးဇူးပါကိုသာတူကဆက်ပြီးဖတ်ပြပါနော်အခုဟုတ်ပေါ့သိမတော်ဒါမဆက်ဆိုတာဆက်မယ်ခင်ဗျဟုတ်ကဲ့သိမတော်ဒါမဆက်ကိုဖိုးတောင်းကြီးကိုနှိမ့်နဲ့ပေးကြတော့လေမိဆက်ဆရာတော်ဆရာကတော်၎င်းတဲဆရာကတော်၎င်းညဉ့်ညင်တာမျိုးမရှိဤသို့အဖြစ်အောက်အလေအထက်သုံးကန့်တော်ကင်းချစ်ဒီရန်စီအိနိုင်ပစိညာနှုတ်ဖြင့်သိစေခြင်းဝစီပယောဂနှုတ်ဖြင့်လပြုခြင်းတို့သည်အာကောင်းသည့်အခါရှိသလိုမရှိသည့်အခါဤပြင်းတိုက်သောဥ၌တည်သောရေပေါက်ကဲ့သို့ထောက်ခံသည်လည်းရှိလေ၏ဤအိမ်သုံးကံအိမ်သုံးကံ၌သူပါတိန်တအကျိုးစီးပွားနှင့်ရှင်သည်ကောင်းမြတ်သောစကားကြားခဲ၏ပိယဝါစာချစ်ခင်ချစ်သက်ဖွဲ့ချစ်ခင်နှင့်သက်ဖွဲ့စကားနာရခဲ၏ဓမ္မဝါစာတရားတို့နှင့်ညီညွတ်သောစကားတင်နော်စကားကတော့မရှိသလောက်ကြားရှားလေသည်သစ္စာဝါစာအဖြောင်းမှတ်သောစကားကတော့စီချင်းသည့်အခါရှိလေသည်ဘုရားပြင်ရေလို့မရှိပေမဲ့ဦးဖို့တောင်းအကက်မှာတော့မြတ်စွာဘုရားပုံတော်ချိတ်ထားတာကတော့ရှိလေရဲ့ဒါပေမဲ့နတ်စင်ကြတော့အဲ့လင်မယားမှာရောမီးဆက်မောင်းလင်မယားမှာပါရှိပြန်ရောတဲလင်မယားကယမမင်းဖြူရှင်ကိုကိုွယ်ပြီးမီးဆက်လင်မယားကဂျာဤကောပီလျာတိတ်မတွေ့ရအန်တီအန်နီလာမသိဟုတ်မြင်းဖြူရှင်ကိုကိုွယ်ကြသည်မြေစာတွေကညွတ်တွေနဲ့နတ်စင်ကလေးတွေကတော့မညိုဘူးဆရာလွှဆရာကိုမောင်မောင်ကပြောပြခြင်းဖြစ်သည်ဟုတ်ကဲ့ပါโอเคကျေးဇူးပါကိုကျွန်တော်ဂျန်တဲ့ဟာကိုကျွန်တော်ဆက်ပြီးဖတ်ပြမယ်နော်မြေတို့ပင်ဖြစ်စေတောင်လေတိုက်ခတ်သောနှွေဦးနိုင်ဖြစ်စေမြောက်လေတိုက်ခတ်သောစာဦးနိုင်ဖြစ်စေမိုးမုံတို့ပဆွေတက်သောမြေရီတို့ပြောင်းလန့်ချိန်နိုင်ဖြစ်စေကင်းခြေတန်ကင်းခြေတန်ရှိပေါ်ကတချင်းတန်ကကြည်ညက်တန်အပေါ်အောက်စကားတန်ပြောကြတန်တွေကတော့ပြက်တည်မရှိဤကင်းခြေတန်ရှိ၌ဘာသာတရားနှင့်တပ်ဝင်ညုံကြည်မှုရှိသည်ချစ်ချင်းမုန်းချင်းရှိသည်အချင်းချင်းဆောင်းလျှောက်သောတရားတို့သည်လည်းရှိသည်ရေပုတ်တက်မျောဘဝတွေဆိုညာကင်းခြေတန်ရှိကဘဝကိုထင်ဟပ်သောချစ်ပွဲအင်္ဂလိပ်ဖြစ်သည်မကောင်းမှုသည်ကင်းခြေတန်အင်ရှိအောက်မှအယူတယောက်လိုဝဲလဲနေတော်ညာကင်းချီတန်ရှိအိမ်ပေါ်ကလူတွေကတော့ရောင်လို့မှငုံမကြည့်ကြသူများဖြစ်သည်ဟုတ်ကဲ့အဆိုတော့အိမ်လေးကပြီးသွားပြီပေါ့နော်ဟုတ်ဆိုတော့တခြားဟာမပြောခင်ပေါ့ဒီနေ့ကအဲ့လိုပေါ့ဟို LS ကနေမကောင်းလို့ပေါ့သူမလာနိုင်ဘူးဗျာဒါပေမဲ့တခြားဒီဖက်နေတဲ့လူတွေပေါ့နော်သူဆက်ပြီးတော့ဟိုကအကျင့်လေးပေါ့အဲ့လိုပုံစံမျိုးပဲဆက်ပြီး run စီချင်တဲ့တောင်မလို့ကျွန်တော်အဲ့ဒါမော်ဒယ်လောက်ပြပါဆိုလို့ဒီနေ့ကတော့ကျွန်တော်လောက်ပြရပါပေါ့နော်
ဆိုတော့အရင်လိုပဲပေါ့ဗျာဟိုဘာမှတော့ထွေတူးမဟုတ်ဘူးပေါ့အဲ့လိုပဲတယောက်မြင်တယောက်ပေါ့ဗျာပေါ့ပါပါလေးတွားကြပါနော်ဟုတ်ကဲ့အဲ့ဆိုဒီအိမ်နဲ့ပတ်သက်ပြီးတော့အာဒီကနေ့ဖတ်ပြီးရောမှာပေါ့နော်ဘယ်လိုမျိုးဟိုမြင်မိရယ်ပေါ့နော်ဘယ်လိုခံစားရလဲဆိုတော့အဲ့လိုတယောက်ယောက်ရှယ်ပြပါနော်အစဉ်ပြေတယောက်ပေါ့ဗျာဟုတ်ဘူးဒူးစားပြီးရှယ်မှာဒါမှကျွန်တော်ပဲအရင်ပြောပြရအောင်လားဟုတ်ကဲ့ကိုဆိုင်ရင်ပြောပေါ့ဟုတ်ကဲ့ပါဟုတ်ကျွန်တော်ကဒီမှာအစားပေါ့နော်ဟိုဘာလဲဒီအောင်စားဖက်တုံးကကြာအဲ့သူကအကင်းချေပေါ့နော်သူကကင်းတူကင်းချေပြောတယ်နောက်ပြီးတော့အမှအထူးသဖြင့်တော့အဲ့ဟိုကင်းတဲ့ပေါ့ဗျာကျွန်တော်ကအဲ့လိုမျိုးပဲတွေ့တော့တော့တော့ကင်းချေရှေဘာလဲသူအမှတုံးသွားတဲ့အတုံးတုံးလေးရှိတယ်အာပါလဲဆိုတော့ကင်းချေတိုင်းရှိပေါ့နော်ပြောတော့ကင်းနေပေါ့ဗျာကင်းနေလို့ပဲအကျန်းအပြည့်မြင်လို့ရပါနော်အဲ့လိုဖတ်ဖတ်ရင်ဖတ်ရင်ねဟိုဖတ်နေနေပေါ့ဒီကဘာလို့လဲပေါ့ကျွန်တော်အစတင်တာဒီကင်းနေရပဲအိမ်ဖြစ်မှာလားပေါ့နော်အဲ့တော့တဖြည်းဖြည်းဖတ်ရင်ねမှအဲ့လိုပေါ့နော်သူလည်းအမှပြောထားပေါ့ကင်းချေတိုင်းရှိကအဲ့လို၃ဘိုင်းပေါ့နော်၃ခန့်ဖြစ်ပြီးတော့အိမ်ဖြစ်သွားရပေါ့နော်အဲ့တဖြည်းဖြည်းねသူကအဲ့မှာဆိုရီမီသားစုမီသားစုရယ်လို့မဟုတ်အဲ့လိုပေါ့အိမ်ဘယ်လိုပြောမလဲအာအိုးစားပြောမလား၃စုရှိရပါတော့အောက်ထပ်မှာတစုရှိရယ်လင်မယားပေါ့နော်အပေါ်အလဲမှာတစုရှိရယ်နောက်အပေါ်ဆုံးမှာတော့ဒါလူမျိုးကြီးပေါ့နော်အဲ့ဒါအောင်မှာတော့ဘသူတရားဘာလုပ်တယ်ပေါ့နော်အဲ့လိုမျိုးအကြောင်းပြောတယ်ပေါ့အရင်တော့ကကျတော့ဒီရဲ့ဟာကဘယ်လိုမလဲအဟောင်းပေါ့နော်တိတ်လဲဘသူမှလည်းတိတ်ကူးမဆိုင်ဘူးသူ့ပြင်မဲ့သူ့ရွာမှာဒီကင်းတဲ့အစ်စ်ပေါ့နော်အာအဲ့လိုမျိုးလေးစောက်လိုက်တော့အဲ့ကလည်းအဲ့ကင်းတဲ့ရပဲရေကင်းဟောရေကင်းရောမီကင်းရောပေါ့နော်အဲ့လိုဖြစ်ပြီးတော့မှဒါဒီကနေပါတစင်းပေါ့နော်အဲ့အဟောင်းကြီးကအိမ်လိုမျိုးစောက်ပြီးတော့နေကြပါနော်ဆိုတော့အဲ့တဲ့ဟာတွေကိုသူကအဲ့တဲ့ဘဝတွေပေါ့ဗျာအဲ့လိုမျိုးသူပြောပြတာပေါ့ဒီအဆုံးတက်လေးမှဆိုလဲသူပြောရတာဟိုလေပြောမလဲဒီမှာဗျာတခြားမကောင်းတဲ့ဟာတွေကဟိုရှိတယ်ဆိုမှလဲဒီရဲ့ကင်းတဲ့အောက်မှာပဲရောက်နေပေါ့နော်ပြောချင်တာသူတို့3မီတာစုပါဗျာမီတာစုပဲထားပါတော့3အိမ်ပေါ့နော်3အဲ့လိုမျိုး3စုကဘလွဲဖြစ်ပေါ့နော်သူတို့အချင်းချင်းအဲ့လိုပေါ့အကူညီရိုင်းပင်းတယ်အဲ့လိုပေါ့နော်တယောက်တယောက်အဲ့လိုပေါ့ချစ်ချင်းနေပါအဲ့လိုမျိုးရှိပြီးတော့မှအပေါ်အောက်ပေါ့နော်ဟိုဘဝတွေကတော့မတူဘူးပေါ့နော်အလောက်ကန်လည်းမတူဘူးခံုံချက်တွေလည်းမတူဘူးတို့ဝိမဲ့လည်းဒီဟောပေါ့ဒီရဲ့ကင်းကင်းချီတန်ရှိပေါ့တကယ်တော့ဗျာအိမ်တော့မဟုတ်ဘူးပေါ့နော်တို့ဝိမဲ့လည်းသူတို့ကဒီနေရာကိုသူတို့အိမ်လို့ပဲဟိုသဘောထားပြီးပေါ့နော်အဲ့လိုမျိုးတွေဟိုဘယ်လိုမလဲနေလာရပေါ့နော်အဲ့အားလေးပေါ့ဆိုဒီတစ်ခေါက်ပြောတဲ့အိမ်ကတော့အဲ့လိုပေါ့ဟောအိမ်ဆိုပြီးတော့ဗျာဟိုကျွန်တော်တို့အရင်ရှိမှာတော့ကတော့ဟာအိမ်ဆိုတာတဲ့မတီးတန်အိမ်ကိုပြောသွားလीဘယ်လိုမလဲဆိုဥမာဟိုဗာလဲဒီပထမဆုံးအိမ်ဆိုလို့ရှိရင်အမြင့်ကမ်းပေးရနောက်ပြီးလို့ရှိရင်ဒီရဲမင်းကြီးအိမ်တို့ဗာတောအုပ်အိမ်တို့ဒါမျိုးတော့အိမ်ဆိုတဲ့ဟာမျိုးတီးတန်ပါနော်ဒီဟာကတော့အိမ်မဟုတ်ပဲねအဲ့လိုဟိုတဲပေါ့နော်ဒီကင်းတဲ့ကနေပါတစ်ဆင့်အိမ်ဆိုတာဖြစ်ပြီးတော့မှဒီမျိုးကင်းတဲ့ကလည်းဟိုပေါ့နော်အဲ့လိုမျိုးဘဝရင်းနဲ့ရှိရဆိုလို့ရှိရင်တော့ဒါတီးတဲ့အိမ်တမျိုးဖြစ်တယ်ပေါ့နော်ဟိုအဲ့လိုမျိုးပြောချင်တယ်လို့ကျွန်တော်တို့မြင်လိုက်တာပေါ့နော်ဒီထဲမှာသူတောင်းရတဲ့အတုံးတွေကလည်းတော်တော်လေးဟိုဖြစ်တယ်ပေါ့နော်ဟိုပြီးလို့ရှိရင်အဲ့လိုကြပြားဆက်ဆက်ပေါ့နောက်ဒီအနောက်နားမှာဆိုလို့ရှိရင်လည်းအမှသူကဟိုတရားဓမ္မလိုမျိုးလေအမှဟိုဘာတရားညာတရားအဲ့လိုပေါ့နော်အာဗာလဲချစ်ခင်လေးစားဖို့ဓမ္မဝါစာတရားတော့ဒါမျိုးပေါ့နော်သူကအဲ့လိုမျိုးလေးနေတင်စားပြီးတော့ရေးသွားပေါ့နော်ဟုတ်ကဲ့ကျွန်တော်တော့အဲ့လောက်ပါပဲလို့တခြားလူတွေရောပြောပြပါအောင်နော်ဟုတ်ဟုတ်ကဲ့ကိုဒန်းနေပြောပါခင်ဗျကိုဒန်းနေမိုက်ဖွင့်လိုက်တာတွေ့ရနော်အော်ကိုတန်းစင်အရှင်ပြည်လာမသိခင်ဗျကျွန်တော်တော့မကြားရဘူးတခြားလူတော့ကြားလာမသိနော်အော်ဟုတ်ကဲ့ပါအော်ကိုတန်းစင်အရှင်ပြည်ပြေဦးထင်တယ်ဟုတ်အဲ့ဆိုခုနဟိုမောက်ဝိကြီးကဖွင့်လိုက်ညီမဟုတ်ကဲ့ဟုတ်ကဲ့ညီမဟုတ်ကဲ့ဟုတ်ကဲ့ရပါဗျာဟုတ်ကဲ့အာนี่ก็จ๋าแล้วดิพอไลน์นี่ตึงไม่กล้าจ๋าแล้วครับจ๋าแล้วครับเนี่ยโอเคครับดีฮะไอ้เจ้าหมอเนาะจม้าไจตาจ๋าเนาะรอบสงบายนี่มาต่อบาบอกต่อเลยสอดีกินเฉยๆชี้คู่มาวะเนาะดีไอ้มาวะเนาะปาตะเตียเนี่ยดิตะวินยุ่งชี้มูเลยเนี่ยไม่ดูจ๋าวะเนาะตัวเน็ตดิเจ้าเน็ตที่เอาไปยาปองชี้เนาะพี่เอาเน็ตดิไปกูเปิดดูเลยชี้ตัวตะเซ็งชี้30မှာဆိုတော့မတူကြဘူးပေါ့နော်အယူဆလည်းမတူကိုပြောသလိုပဲဟိုကိုဆိုင်ပြောသလိုပဲလုပ်တယ်လည်းမတူကြဘူးပေါ့နော်ဒါပေမဲ့တို့မှာအချင်းချင်းဆောက်ရှောက်တဲ့တရားကြီးရှိရဆိုတော့တယောက်နဲ့တယောက်ကိုရင်းစားတရားရှိကြတယ်ရံဖြစ်တဲ့ချိန်နဲ့ရံပြန်ဖြစ်တယ်ပေါ့နော်တလေးစီးပြီးတည်းခီးရသွားနေရဲ့ခီးတယ်လို့ပဲချိန်တိုင်းတို့ဘယ်လိုပြောမလဲတို့ဟိုဘယ်လိုပြောအောင်ပြလိုက်တယ်ချက်လိုက်ဆိုပုံစံမျိုးပေါ့နော်အဲ့လိုမျိုးပြန်ပြီးတော့ကဲသွားကြတယ်ပြီးတော့အတူဘူးများပေါ့နော်တို့ရှိရတာနဲ့ဘင်းများစားတော့ကြတယ်
အပူပင်ကင်းနေပေါ့နော်ဖွင့်လင်းနေဆိုတော့အဲ့ဒါလေးကိုတွားပြီးတော့ကြိုက်ပါတယ်အေးနောက်ဆုံးကတုံးချောင်းပြီးတော့တွားတွေးမိတာကြတော့ညီမတို့ခုဒီလိုရန်ကုန်မြို့မျိုးကြီးပြိုင်မှနေရေဆိုရင်ညီမတို့တိုက်ခန်းနေပဲနေသည်ဖြစ်စေကိုလုံးနေပဲနေသည်ဖြစ်စေဒီချိုင်းနေပဲအိမ်နေပဲနေသည်ဖြစ်စေပေါ့နော်ဘာဖြစ်ဒီမျိုးကြီးပြိုင်မှဆိုရင်တိတ်ပြီးတော့တိမ်နဲ့အိမ်ကူးလို့တိတ်မရှိကြဘူးဟောဒါညီမတို့ပေါ့နော်ညီမဆိုတာမန္တလေးကနေမန္တလေးကနေရဲ့ကိုရောက်လာအော်လေမဆိုရင်ခုတ်ကူလို့ဒီမန္တလေးကိုမှဆက်တာအိမ်တိုင်းနဲ့အိမ်အရင်အဲ့လိုမျိုးခင်းကွက်တွေကူးလူတာလို့ပေါ့ဒီထဲမှာပြောသားတယ်လို့ပဲလေအဲ့လိုရှိရသူရင်းနေရပြင်ဟိုမင်းကပြောခဲ့တယ်လို့ပဲအဲ့လိုပေါ့နော်တိုင်းကပြောင်းလာရဆိုလို့ဆက်စုကြရတယ်အဲ့လိုမျိုးလေးရှိပေါ့နော်ညီမတို့ဒါခဏလောက်ရွေးရောက်လို့ရန်ကုန်မှာလာနေရဆိုရင်တော့မှကိုနေဟိုကိုငွေရဲစတီပြန်သွားတယ်ဆိုရင်တို့စိတ်ဝင်စားကြရပေါ့နော်အဲ့လိုမျိုးပေါ့လမေးကြလာကြအဲ့လိုမျိုးလက်ဆောင်ကြပေးကြမို့ပေးကြလို့ရှိရဒါနေတတိပေါ့နော်ဆိုတော့အဲ့လိုမျိုးခါလေးကိုတောက်ပြီးတော့မြင်မိရပါတော့ရန်ကုန်မှာဆိုတော့တိုက်ခန်းကိုခန်းကိုပေးပါတော့ခါလေးကျရင်အဆုံးပါသွားတော့ခန်းထဲမှာမတိကြဘူးဆိုတာလေဒါတရင်နေတဲ့ကြားအဲ့လိုမျိုးရှိဆိုတာဟိုမျိုးပြိုင်မှာဆိုတော့ဒီလိုမျိုးလေးရှိပါတော့ကိုခန်းကိုပိတ်ပြီးတော့မှနေကြရဲ့အဲ့လို system လေးရှိရယ်ဆိုတော့မှအဲ့လိုမျိုးဟိုနေမှာနေခဲ့တဲ့ခါလေးကိုတောက်ပြီးတော့တတိယမိရပါတော့အဲ့လိုလေးကြိုက်တယ်ပြော့တော့ပြောချင်တာကတော့ဒီနေ့ကကြာတော့အဲ့လိုပေါ့ပြောသူတို့စိတ်ထဲမှာအဲ့လိုတယောက်နဲ့တယောက်အဲ့လိုပုတ်ခတ်လိုက်မယ်မနာလိုတင်းဆောင်ပြီလို့ပြောလိုက်မယ်ဆိုတော့အဲ့လိုမျိုးစိတ်ထားရရှိကြအောင်ပေါ့နော်အဲ့လိုမျိုးဟာတော့ညီမမြင်နေဟုတ်အင်ကတော့ချက်ချင်းအဲ့ဆိုဟိုဘယ်မြင်လိုက်တာဟိုမိကားထဲမှာပါတယ်ဗျအဲ့အဲ့ဂိမ်းခြေတန်းရှည်တာမသိအဲ့အဲ့လိုဟာလေးကိုညီမမြင်နေဟုတ်လားမသိကိုတာပြီပါကဲပါမဟုတ်ပါတော့လေအာဘာလဲရေစင်းလို့ပေါ့မြင်ဘူးမလားဟုတ်ရေစင်တော့ပါမြင်ဘူးဆိုအဲရေစင်ပုံစံမျိုးပါပဲအပေါ်မှာတော့ပါဖြစ်လဲဆိုရင်ဗျာအဲပြောဆိုအမိုးပါတဲ့ဟိုပါပေါ့အဲအလွယ်ဆုံးပြောတော့ရေစင်တဲ့ပုံစံမျိုးသူကအပေါ်မှာအမိုးပါတဲ့အဲရေစင်လိုပဲသဘောထားလိုက်ရပါတယ်အဲလိုပုံစံမျိုးပါကျွန်တော်ပြုံးလေးလိုပါမှာဆိုပို့တွေ့ရပါနော်အရင်တော့ရေစင်ဟောင်းနေဆိုရင်လေတက်စီကခရော့ရိုက်ပြီးတော့မှတက်သွားပြီးတော့မှအပေါ်ကျမှသူဟောလုပ်တဲ့ဟာမျိုးအဲလိုပုံစံမျိုးဆရာရေးထားโอเคပါကိုဟုတ်ကျေးဇူးပါချက်တူလည်းရှိပါတော့เนาะညီမဒါဒီနေ့ကတော့တော့ပဲနေပေါ့เนาะညီမလည်းတိတ်ချာနည်းနည်းဒီမဖတ်ထားလိုက်လို့ပါကျေးဇူးပါဟုတ်ကဲ့ပါဟုတ်ကျေးဇူးပါတခြားလူတွေရှယ်ပေးပါအောင်เนาะဒါပေမဲ့ तू ကလေဒီမှာပြောတာပေ20လောက်ရှိလို့ပြောเนาะဆိုတော်တော်ကြီးမြင့်တာပေါ့เนาะပေ20ဆိုဟုတ်လားတော်တော်ကြီးမြင့်လားအဲ့လိုဆိုသူတို့ဘယ်လိုများလောက်ကြလဲမသိဘူးเนาะဟုတ်ကဲ့တခြားလူတွေတော့အမြင်လေးပြောပြပါအောင်เนาะဟုတ်ฮัลโหลจ๋าล่ะไม่ดีครับเนี่ยหอบไม่เนี่ยโอเคเดี๋ยวว่ากันครับอ๋อไอ้นี่มาတော့လေဒီမှာဟိုอ่ะแต้มีตาสุဆိုတာဗောเนาะအဲ့မှာကျွန်တော်ဟိုအကြီးမားအကြီးမားအသက်10နှစ်လောက်ပဲရှိရေဗောเนาะ तू อ่ะ6လုံးပတ်เสียอ่ะก็ပလုံးကလေး6လုံးအလိုက်တဲ့လိုက်တီးတယ်မောင်နှမဘုဇုခေယူလေးတွေကို तू ပဲထင်ရရဲ့ဆိုတော့အဲ့ဒီဥစ္စာပေါ့နော်တမိတို့ဒီကျမတို့ဒီမှာလည်းရှိရဲပေါ့နော်အကြီးကြီးဆိုရင်အဲ့ဒီကလေးလေးတွေကိုပေါ့နော်လိုက်ပြီးတော့ထိန်းမနေရတဲ့ဥစ္စာကိုအဲ့ဒါကိုလည်းပြန်ပြီးတော့တတိရရဲပေါ့နော်ပြီးတော့နှကိုးကွယ်မှုနှကိုးကွယ်မှုဆိုတာဒီမှာသူပြောထားတဲ့ဥစ္စာကျတော့ဒီအများဆုံးကတော့မိန်းကလေးတွေကပဲဟိုနှကိုးကွယ်တာများတယ်လို့အဲ့လိုပဲထင်လိုက်တယ်ဘာလို့လဲဆိုတော့သူကယောက်ျားလေးကဟိုယောက်ျားလေးဒီကိုဖိုးတောင်းကသူကနကိုဝင်မှုမရှိဘူးလေဒီကျင်းတဲ့မိသားစုနဲ့ဆိုတာရှိရဲဆိုတော့မိန်းကလေးကပို့ပြီးတော့နကိုဝင်မှုများတယ်ဆိုတော့လေသူကပြချင်လို့ထင်ပါတယ်အဲပြီးတော့ဒီကျမတို့ဒီဒီကျမတို့မြို့မှာဆိုလေဒီဟိုရွာတွေအပေါ်နော်ဒီဟိုရှင်းလောင်းပြူတယ်ဆိုရင်အဲ့မှာရှင်းလောင်းဘေးမှာဆိုရင်သူကမြင်းနဲ့ကောင်ကိုအလို့လိုက်ခဲ့ရဲအလို့ဒီတိုင်းထားပြီးတော့ရှင်းလောင်းလဲပေါ့နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့သူကဟိုရှင်းရှင်းလေးအတွက်တဲ့ဒီမြင်းနှကောင်ကိုသူကထားခဲ့တာတဲ့ဆိုတော့အဲ့ဒီသူတို့ရဲ့ဒီနှကိုးကွယ်မှုဆိုတာလည်းသူကပိုးပြီးတော့ပြချင်တယ်ဆိုတဲ့သဘောလည်းရောက်ပြီပေါ့နော်အဲ့လိုလည်းထင်ပါတယ်ပြီးတော့ဒီထဲမှာမိသားစုတွေကလည်းသူကရိုးလဲရိုးသားကြတယ်ပွင့်လဲပွင့်လဲကြတယ်ဘာလို့ကိုမကြိုက်မကြိုက်ဘူးဆိုတယ်ပြောကြတာလည်းရှိတယ်အဲပြီးတော့တယောက်ကတယောက်နဲ့တယောက်ကဟိုတယောက်အခက်ခဲဖြစ်နေတယ်ပေါ့နော်သူတို့တွေကကူညီကြတယ်ဆိုတော့ဒီကူညီရင်းတဲ့စိတ်ကိုလည်းသူကပေါ်လင်းစေချင်တယ်လို့ထင်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ပါတယ်ဟုတ်သူအဲ့မှာလဲအမပြောလို့ပဲဗောနော်ဒီသူနှက်ကိုကွယ်မှုတွေကိုတော့ဘယ်လိုပေါ့နည်းတစိတပိုင်းပေါ့နော်ဖော်ပြထားပါဗောနော်ဒီလူလောက်ကြတယ်ဆိုပြီးတော့လေဟုတ်ကျွန်တော်ကကြတော့ပြောတော့အိပက်ကမဟုတ်တော့လေအရင်တော့ဟိုမဖြစ်ဘူးဗောနော်ဟုတ်ကဲ့ကျေးဇူးပါဟုတ်တခြားထပ်ပြောချင်တာရှိနေပြောပြပါနော်ဟုတ်
ဟုတ်အကျွန်တော်ပြောမယ်ဆိုရင်လေဆရာကဘာလို့အဲ့ကိစ္စကိုအဓိကထားရေးလဲဆိုရင်အရှိမှလည်းသူပုံမှန်ရေးเนาะဒီဘာဆိုတော့သူဒီဟောပေါ့နော်စာရဲ့သူရေးတဲ့အင်္ဂါရထဲမှာဆိုလို့ရှိရင်သူကဒီနေထိုင်တဲ့လူတွေရဲ့ကိုယ်ခွေတဲ့ပုံဆောင်ပေါ့ကြာကျန်နေတဲ့သူရေးထားမျိုးပုံများတယ်ပေါ့နော်ဥပမာဆိုရင်အဲ့နောက်ကိုယ်ခွေတဲ့ဆိုလို့ရှိရင်ဟိုမှာဥပမာဗျာအားလုံးကမြင်းဖြူရှင်တယောက
အရှိရပါလေပြန်ကြည့်ပါဦးမယ်သူတို့ဟာတော့သူကပထမဆုံးကအော်ယမယမမြင်းချူရှင်ဆိုတာကျွန်တော်ဟိုပါပေါ့နော်အာဒီအညာဘက်ဒေတာတွေမှာကိုးခွေတဲ့ဟာပေါ့အထက်ပိုင်းဒေတာလူတွေဝယ်တဲ့မြင်းချူရှင်ပေါ့အတိတ်ကြီးဆိုတာကြတော့ဒီအောက်ပိုင်းဒီဟိုပါပေါ့အဲပထမဟိုမှာလည်းပါတယ်လေဒုတိယဟိုမှာအင်္ဂလိပ်မှာတော့ကလည်းဒီသူတို့ဟိုမြင်းချူရှင်ကိုးခွေတော့ကလည်းအတိတ်ကြီးမြင်းချူရှင်ပဲသူတို့တိတ်ရှင်သွားတယ်လို့ပြောတယ်ပေါ့နော်အဲ့မှာဆိုရှင်သူအဲ့လိုဆိုရင်သူကဘာကိုပြောလဲဆိုရင်အဲ့ဒါကြောင့်အလဲဒီအောက်ပိုင်းဒေတာလူတွေကိုးခွေတဲ့ဟာပေါ့နော်သူကဘာလဲဆိုရင်ဒီအဲမှာသူစသူ့ရဲ့ဒီစောက်ထဲမှာရေးထားတဲ့လူတွေရဲ့ကိုးကွယ်ယုံကြည်မှုတွေကိုပါသူကဆိုလို့ဆိုရင်အဲနည်းနည်းလေးထက်ထည့်ပြီးရေးတယ်ပေါ့နော်စာရေးစရာကျွန်တော်အဲ့လိုမြင်တယ်ဗျ။အော်ဟုတ်ကဲ့ပါအခုအဲ့ဆိုကျွန်တော်တကူမေးချင်တာလေဟိုဘယ်လိုမလဲ net နဲ့ပတ်သက်ပြီးတော့ကျွန်တော်ကြာနည်းနည်းဝေးလို့ပေါ့နော်ဝေးလို့ဆိုတာအဲ့ဟာဆိုရှင် net ကလေသူပြောရမြင်မှုရှင်ဟာတယောက်ထဲလားဒါမှမဟုတ်အဲ့လိုနှစ်ယောက်ကွဲနေရလားပေါ့နော်။ဘာလို့ဆိုသူကနာမည်တွေမဲမတူပါလားဒါမှမဟုတ်လည်းဘယ်လိုမျိုးကွဲရလဲပေါ့နော်အခုအဲ့ဟာသိလို့ရှိရင်တစ်ချက်တော့ပြောပြပြပါနော်ဘာတဲ့ဟိုမှာခုနပြောလို့ပဲဘယ်လိုပြောမလဲဆိုရင်အဲ့နက်ကတမျိုးတည်းပဲဒါပေမဲ့ခုနပြောလို့ပဲအထက်ဘက်ကကိုကွယ်ယုံကြည်မှုနဲ့အောက်ဘက်ကကိုကွယ်သူပေါ့နော်သူ data ကိုကွယ်ယုံကြည်မှုနှစ်ခုကအမြဲတမ်းမတူရဘူးပေါ့နော်အကူကြီးကြော်ဆိုရင်တောင်မှဟိုတခြားနေရာမှာတမျိုးထိုးတချို့နေရာမှာတမျိုးပေါ့နော်အဲ့လိုဖြစ်တဲ့ဟာပေါ့သူရေးထားပေါ့နော်အဲ့ခါကျတော့သူကဘာလဲဆိုရင်ဒီလူတွေရဲ့အဲနေထိုင်မှုပေါ့နော်လာရဲ့အရက်ပေါ့အဲ့လိုဟာမျိုးတွေပါသူကပုံပြီးမှပေါ်ပြရပေါ့နော်သူကဆရာတက်ဖို့စာရေးထားတယ်ဆိုတော့အဲ့လိုပုံမျိုးအဲ့လိုမျိုးပေါ့နော်ဖော်ကျူးပေါ့ကွာရေးထားလာလို့ခံစားမိ။ဟာဟုတ်ကဲ့ပါကူ။အဲ့ဆိုတော့သူတို့ကဘယ်လိုပြောမလဲဒီမှာဆိုဗျာဟိုနတ်တမျိုးတည်းဟိုမှာပဲဟိုအခေါ်ဝေါ်ပေါ့နော်သူတို့တုံးတဲ့ပုံမူတည်ပြီးတော့မှဒါဘသူကဘယ်ကလာလဲပေါ့နော်။အဲ့လိုမျိုးရှင်းပြချင်တာပေါ့နော်။ဟာဟုတ်ကဲ့ကျေးဇူးပါခင်ဗျ။ဟုတ်တခြားလဲပြောပြပါအောင်နော်။ဟုတ်အကူအဲ့နဲ့လေဟာပြောလို့ပြီးတော့လေကျွန်တော်အဲ့လိုတီးလောက်ကအဲ့နတ်တရားလေဟိုတယောက်တယောက်နဲ့ကကိုးကွယ်ကမတူကြအောင်နော်။အမှဒါပါတော့တနေတဲ့တော်မှလေသူတို့ကိုးကွယ်နတ်တရားမတူပြီးရင်အဲ့လိုမျိုးလေဟိုဗာလေမျိုးရိုးလိုက်အဖေဘက်ကနတ်တွေအဲ့လိုမျိုးကိုးခွေရာရှိအမေဘက်ကလည်းဘယ်သူယူရဲလို့အဲ့လိုမျိုးတွေရှိရနော်ကိုအဲ့ဒါလည်းနည်းနည်းသိရင်ပြောပြပြပါနော်ကိုအစ်ဒီရှမ်းပြည်ဘက်ကလူတွေဆိုရှင်သူတို့အာဒီဘာမှတော့ဒီဟောပါလေစောက်ဒီအင်္ဂလိပ်ဘလောက်မှာလည်းသူကျွန်တော်မမေ့တော့မယ်ခက်တော့မပြောချင်ပါဘူးအဲ့မှာတော့ကသူပြောရလေအဲဒီကိုမျိုးရှင်တို့ဘာလို့လေအဲ့လိုမျိုးကိုးခွေတာမျိုးရှိရလေအဲ့ဒါကြောင့်ရှမ်းဘက်ကကိုးခွေပါတခါကြတဲ့ရင်ပါဆိုတော့အိမ်တွင်းနတ်ဆိုတာရှိရလားအိမ်တွင်းနတ်ကိုးခွေကြရှိတယ်အတကယ်ကျတော့ခုနပြောလို့ပဲဘာလဲဆိုရင်ဒီနတ်တွေကိုးခွေတယ်ဆိုတာလေကျွန်တော်တို့ကအာကျွန်တော်တို့ထင်တာပေါ့နော်တဲ့မှာသူကိုးခွေချင်တာကိုးခွေလိုက်မယ်လို့ထင်တာမဟုတ်ဘူးပြညီမကြီးတော်တော်များများကကိုယ့်ရဲ့အစင်ဆက်ရိုးရာကိုးခွေတဲ့ပုံမှာပဲလိုက်ပြီးကိုးခွေချာပုံများတယ်ပဲပေါ့နော်လွတ်လွတ်စပယ်ချိန်မှာအခုနောက်ကတော့ဘာဖြစ်တယ်ဆိုကိုးခွေအောင်မျိုးမဟုတ်ဘူးအဲ့အဲ့တခုတော့အော်ဟုတ်တယ်နော်ကူအဲ့တော့ဒီမှာဟုတ်တယ်ကျွန်တော်ဒီဘက်ကျွန်တော်ဆိုလဲဒီဘက်တောင်ကြီးရဆိုတော့သူတို့ဒီမှာဆိုအဓိကကိုးကွယ်အဲကိုမျိုးရှင်နဲ့အမေပလဲရင်ပေါ့နော်အဲအဲဆိုရှင်သူကတော်တော်ကြီးကိုးကွယ်ပါတော့ဘာကိစ္စလည်းဖြစ်ပြကျွန်တော်ကနန်းနန်းကိုသွားရတယ်ဟိုဥမာကားတို့ဆိုင်ကယ်တို့ဆိုလဲအဲ့လိုအိနန်းနန်းကိုသွားပြီးဦးတိုက်ရတယ်ပေါ့နော်အမအလူငွေဘာထည့်ပြီးလို့ရှင်အကဟောပေါ့ကျွန်တော်ခေါ်ဝတ်ဟိုနက်ဒေါ်ပေါ့အဲ့လိုပါမျိုးပေါ့နော်သူတို့ကနေပြီးတော့မှာဒီကားကိုဆောင်းချက်ပေးပါဘာပါပါအဲ့လိုဆိုကျွန်တော်တို့ကလည်းအဲ့လိုမျိုးဟုတ်တော့ရှိရဗျာဒီမှာတကူဆိုလို့ရှင်ဟိုမှာဘလောက်တောင်လောက်ဝင်လို့ဆိုကျွန်တော်တို့ဆယ်နဲ့ဆောင်မွေးဖြီတော့ဆိုမဖြီခင်အဲ့နန်းနန်းကိုသွားပြီးတော့မှဟောပေါ့သွားပူစွာပေါ့နော်ဆိုတော့အဲ့လိုမျိုးတော့ရှိရပါနော်ဟုတ်ကဲ့ဒီတခြားလည်းတခြားလူလည်းထပ်ပြီးတော့ပြောပြပြပါနော်အမြင်တွေပါရှိလို့ရှင်ဟုတ်ကျွန်တော်တကူမေးစာစီတော့ပါလေကျွန်တော်သူကလေးတွေနေမကောင်းပြန်တော့သူတိုက်တာပါလေဟိုကစိတ်ဖူးလင်းနေဆိုတဲ့ဟာလင်းနေဆိုတဲ့ဟာဘယ်လိုမျိုးပြောရလဲခင်ဗျဟုတ်အညီမစီချင်းတဲ့ဟာတွေပေါ့နော်ဒါပေမဲ့ခုနပြောလို့ပဲအဲဘိန်းတော့ဆရာစိတ်ကူးတဲ့ဟာတွေဆိုတဲ့ဟာကြောင့်အာဘယ်လိုရှင်းပြရတော့ကျွန်တော်စဉ်းစားလိုက်အပုံကျွန်တော်တင်ပေးလိုက်မယ်နော်ခဏလေးကျွန်တော်ပုံရှာလေးတင်ပေးလိုက်ပါလို့ဟောအခုပြီးတော့သူကအဲ့မှာလေသူကကိုဖိုးတောင်းကစိတ်ကုပေးရဲဆိုပြီးတော့အဲ့တိုင်းစီပြောတော့လေအဲ့ပိုးဟက်ချီကိုပြီးတော့အဲ့လယံအဲ့ကြီးကိုအဲ့ဟာတွေကတကယ်အပြင်မှာအဲ့လိုမျိုးကြွေးကြရလားဘယ်လိုလဲမသိဘူးအဲ့တော့မှာ
baron ma cwe se o le mi phau tai de lo ba myu yee tha lo le a ta ke yo a lo myu myu lout ja la ma ti o a pye ma ni ma kaung yin le ho a yin naw wa paw no a ho lout ba le ya tu a blu lo so yin ma yin ma yin ma ni ma ho ba ya ka le tan gan na ma sin mu so lo shin chano lo di po ha ko phau jwe da myu ko na gan so yin ho ma lo ko le ဥမာဗျာအဲတခုခုပေါ့နော်အမယုတ်မိလောင်တာမျိုးဆိုရင်ရောယုံချီလိမ့်တာမျိုးပေါ့တကယ်ကျတော့မဆိုင်ဘူးလေဒါပေမဲ့အဲဆိုင်တာမဆိုင်ဘူးတော့မသိဘူးပေါ့နော်အဲ့လူတွေကအကုန်လုံးတော့ယောဂပြောက်သွားကြတာပဲအဲဒီညီမရိုးရာနီးစနစ်တွေကတော့အများပဲပေါ့ဥမာဆိုရှင်အဲကျွန်တော်တို့ဒီဗျာလူယောဂအဖျားရမ်းကြီးနေပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအဲမျက်တေခွာလုပ်ပြီးတော့မှရေချိုးပေးတာမျိုးလို့ရေပြုတ်ပြီးရေချိုးပေးတာမျိုးလို့အဆုတ်စီနေပါပါပဲကျွန်တော်ညီမတွေကတော့ညီမဒီဘိန်းတော်ချန်တဲ့ကစိတ်နီးအခုပေါ်လေကုတန်းနေကျွန်တော်ဟောပါလေလင်းနေရမြက်ပင်တော့မြက်ပင်ပုံစံမျိုးတစ်မျိုးပဲရသူကခါချာကျွန်တော်ပုံချာတာမတွေ့လို့ရကိုဟာဟုတ်ကဲ့သူကမြက်ပင်အမျိုးနော်โอเคဟောလေအဲ့ဒီလင်းနေဆိုတဲ့ဟာနဲ့တခုဖတ်ပြောချင်တာကလေရှမ်းပြည်ပါလို့ဆန်ပူးလို့ခေါ်တယ်သူကတော့ဟိုဘာမနဲ့တူလဲဆိုတော့ဟိုအပင်ရှိရှိနဲ့သူကမှွေးတဲ့မွေးတဲ့ဟာမျိုးရှိတယ်။အဲကျွန်တော်တို့ရဲ့ရှမ်းပြည်မှာဆိုလို့ရှိရင်တော့ကလေးတွေကိုငငယ်တုန်းကရေချိုးတဲ့အချိန်မှာအဲ့ဒါလေးကိုဟိုရေချိုးတဲ့အချိန်မှာအဲ့ဒါအရွက်ကိုညှစ်ပြီးတော့မှတုံးရတဲ့အနေအထားမျိုးရှိတယ်။မှုမွေးလေးဖြစ်ပါတယ်။ဒါတော့ကျွန်တော်တည့်တီးတလောက်မျှဝေခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့။ဟုတ်ကဲ့တခြားလူလည်းအမြင်လေးပြောပါအောင်နော်။ဟုတ်မကရစ်တို့ဘာလို့လဲမြို့ဒီနေ့ညိန်နေတာမကရစ်တို့好嘛好是吧嘞那场里啦好阿祖这话奶奶里里啊弟弟里拍的哈里的嘛这话拿的嘛我的年龙的嘛我杀的这天嘛睡多的啊这样里面啊那个里啊把里是吧这卡的里真的啊露露露多可以因为这帮子啊也露表家的啦好比大呗သူတို့အတွက်တော့အိမ်ဖြစ်လိမ့်မယ်အဲ့စာကြောင်းလေးကိုဆွဲသွားတာဆိုအာအိမ်ပေါ့နော်သူတို့တော့ဒါတော့ဘုံပဲပေါ့နော်ဆိုကျမတို့ကအမ်လက်ခံထားတဲ့အိမ်ဆိုတာကအသင့်တစ်အကရင်ရှိမယ်အာလေးပဲလေးတဲ့အကရင်ရှိမယ်အမိုးရှိမယ်အမ်မိဖို့ကြောင်ရှိမယ်အနေဆုံးပေါ့နော်မိဖို့ကြောင်ရှိမယ်ရှိမှာဧည့်သည်တိုင်းအော်အေခံမှုအေခံရှိမယ်ဒါအနည်းဆုံးတော့ဒါလေးရှိမယ်အိတ်ဆရာနေရာရှိမယ်ပေါ့နော်ဒါကျမတို့လက်ခံထားတဲ့အိမ်ပေါ့ရှိရှိဒီမှာတွေ့ခဲ့ရတဲ့အိမ်တွေကလည်းပဲဟိုပြီးခဲ့တဲ့အိမ်နံပါတ်5မှာတော့ဟာဆိုပဲဘလို့ပဲပြုတ်ဒုက္ခတွေပဲရှိနေရှိတယ်သူမှာတော့အိမ်ရဲ့အိမ်ကရဲ့နေရာတော့ပြည့်စုံသေးတယ်လीနော်အခုကျတော့ तू ကကင်းတယ်ရှင်ကင်းတယ်ကိုမှသူ့ရဲ့ကင်းတယ်ကိုတော့ရှေ့မှာ तू describe လုပ်ခဲ့တာကကင်းတယ်တော့ဘလို့ခေါ်ရမလဲမသိရဲ့ကင်းတယ်အဲ့တော့ဘာကင်းအမျိုးအစားမှာပါမယ်လည်းမသိတဲ့ကင်းလေးအဲ့တော့မယုံမလို့ကင်းချေတယ်ရှိလို့ဒါခေါ်လိုက်ရနော်သူ့ရဲ့ကင်းတဲ့ကတော့မှာပဲသူ့မှာကအာကျင်လက္ခဏာပြည့်စုံတဲ့ကင်းတဲ့လည်းမဟုတ်ဘူးဒါပေမဲ့အဲ့လိုကင်းတဲ့အနေနဲ့တော့ကျင်လက္ခဏာမပြည့်စုံတဲ့ကင်းတဲ့တစ်ခုကအခုတော့ဒီလူတွေအတွက်ကတော့အိမ်ပေါ့အိမ်လေးဖြစ်သွားတယ်ပေါ့နော်အဲဆိုတော့ဒါကနံပါတ်6အိမ်နဲ့ထူးခြားချက်လို့ပဲအာဟိုစိတ်ထဲမှာဆွဲသွားတဲ့အချက်ကလေးပေါ့နော်ကိုကိုစားဖတ်ရင်းနဲ့ဩဒါလေးရတယ်သူတို့တွတ်တော်လေးအိမ်မှာပဲလာလို့တွေးမိရဲ့အချက်လေးပါဒါနံပါတ်1ပထမဆုံးတွေးမိတာပေါ့နော်အာနောက်တစ်ခုကနံပါတ်2ပေါ့နော်နံပါတ်2တွေးမိတာဘာလဲဆိုတော့ဒါမြန်မာနိုင်ငံက homeless တွေရဲ့ဘဝပေါ့နော်ဒီအင်ဂျီယာမဲ့တွေဘဝလို့ပဲပြောရမှာပေါ့ဒါတို့ဒါအင်ဂျီယာပဲမရှိဘူးနေရာအတူတူကြမရှိတဲ့သူတွေပေါ့ဒါအမိုးအခါရှိတဲ့နေရာတနည်းအောင်ဒါအိမ်လို့မယူပြီးတော့နေလိုက်ကြဒါမြန်မာနိုင်ငံက homeless တွေရဲ့ဘဝပေါ့နော်တော့ homeless တွေမိသားစု၃ခုပေါ့မိသားစု၃ခုနေကြတယ်နေတဲ့ခါကျတော့ပထမဆုံးဘာသာတွေ့လဲဆိုတော့ဒါ senior နဲ့ junior နဲ့နေရာပေါ့နော်အာ senior ကသူအရင်ဆုံးနေရာရလာပြီးတော့သူအရင်ဆုံးနေရာဥထားတယ်နောက် junior တယောက်ရလာတော့သူအရင်ဆုံးသူချေးကောက်လိုက်တယ်ငါရပေါ်တက်ပေးမယ်ငါရပေးဆိုသူပေါ်တက်ခါတက်ငါရရအဲဒါနောက်တစ်ယောက်ထပ်လည်းရောက်လာတော့ okay ငါနေရာပြီးမယ်ငါရပြီးဆိုဒီနောက်တစ်ခါတနေရာရသွားတယ်အာဒါ senior junior ပုံစံမျိုးကြီးပေါ့နော်ဒါ homeless တိအဲသူတို့၃ယောက်ကနေတာနေတာအဲနောက်တစ်ခုကသူကဒီအလုတ်ကတော့မေမေရရရှိနေတယ်ပြောရမှာပေါ့နော်သူတို့အလုတ်သူတို့တော့ရှိတယ်အာဒါပေမဲ့သူအလုတ်ကျန်းသမားတွေပေါ့အ
တို့ချွတ်ချင်းငယ်နေနေရတယ်ဒီလိုပဲသွားကြည့်လာကြည့်ပြန်ကြည့်နေဒီလိုပဲရုံးကန်နေကြတယောက်နဲ့တယောက်ပြီးမှကိုကြီးဒီလိုနေကြတာနေကြတဲ့အခါကျတော့အာဘာလီတခုကိုသွားတည်လဲဆိုတော့နောက်ဆုံးမှာစာရေးဆရာလည်းပြောထားတယ်နော်ဘယ်လိုလေးပြောလဲဆိုတော့မကားမှုတည်ချေကင်းချေတဲ့ရှိသေးအောင်အယူတယောက်လိုပဲဝဲလဲနေတော့ညာကင်းချေရှိအိမ်ပေါ်ကလူတွေကရောင်လို့မှငုံမကြည့်ကြလူတွေဖြစ်တယ်အဲ့အဲ့လေးကိုတော်တော်စဉ်းစားကြည့်လိုက်တယ်အဒီကင်းချေတဲ့ရှိအောင်မှာလှက်ပတ်နေတယ်မကောင်းမှုဆိုတာသူဘာကိုပြောချင်တာလဲပေါ့နော်နောက်ဒီကင်းချေတဲ့ရှိပေါ်မှာအိမ်ပေါ်မှာနေနေကြတဲ့သူတွေကအဲ့ဒီမကောင်းမှုကိုရောင်လို့တော့ငုံမကြည့်ကြဆိုတာဟောဘာကိုပြောချင်တာလဲပေါ့နော်အဲ့ဒီကလည်းနည်းနည်းတွေးသွားတယ်သူဘာကိုပြောချင်တာလဲဆိုတော့စဉ်းစားကြည့်တယ်ဟိုဒီမှာထင်တာလေးကိုစဉ်းစားကြည့်ရပေါ့နော်အာနံပါတ်1အနေနဲ့ကသူတို့ဒီအောက်ခြေလူရန်းစာ3မိသားစုတုံးဖို့ပေါ့သူတို့မှာကတခြားတခြားတော့သူတို့မှာမကောင်းမှုဘယ်လိုပြောပြလဲတမာအာဇီဝမဟုတ်တဲ့လုပ်ငန်းသူတို့မှမရှိဘူးသူတို့တမာအာဇီဝကြကြပဲသူတို့လောက်ကန်စားတောင်းနေကြတာဒါနံပါတ်1တကူပေါ့နော်သူတို့ကသူတို့အာဆိုးဆိုးဆဲဆဲနေကြတယ်အရင်ရင်မင်းမကိုကိုကြီးဆိုးဆိုးဆဲဆဲနေကြတယ်မကောင်းမှုသူတို့ဘာမှမလုပ်ဘူးဒါနံပါတ်1တကူပေါ့နောက်နံပါတ်2တကူကဘာလို့သွားတွေ့လဲဆိုတော့လေအပေါ်ဆုံးကတော့ကိုဖိုးတောင်းကတော့လူပြိုကြီးပေါ့အပေါ်ဆုံးကသူနေရဒုတိယကမီးစက်မောင်းနေသူမီးစက်မောင်းနေပြင်မရနှစ်ယောက်ထဲခလေးမရှိဘူးမီးစက်မောင်းနေယောက်ျားကညသောအဖြစ်သူအဲနေထွက်နေရတာများတယ်ဒီလိုပဲပြောပါဆိုနော်ဇက်နောက်နဲ့ညောင်နေထွက်တာများတော့မရပဲကြံခဲ့တယ်နောက်အာဒီလေအဆိုတဲတဲတမတဲတမကလည်းယောက်ျားနဲ့မိန်းမနဲ့တနည်းအားစီလုပ်နေရတဲ့ခါကျတော့ဒီတခါတလေကျတော့ထင်းနေပေါ့မိန်းမကလေးအမျိုးသမီးနှစ်ယောက်နဲ့အပေါ်ကလူမျိုးကိုဖိုးတောင်းနဲ့ဒီလိုအခြေအနေမျိုးတွေလည်းရှိခဲ့မှာပဲဒီလိုနေရာမျိုးတွေမှာလည်းသူတို့မှာတခြားတခြားသောမကောင်းမှုဖောက်ပြန်မှုဆိုတာလည်းသူတို့မှာမရှိကြဘူးပေါ့လေဒီလိုမျိုးဖောက်ပြန်မှုဆိုတာလည်းမရှိကြဘူးအဲ့ဒါလေးကိုသူတို့ဟာသားအနေနဲ့ရေးထားတဲ့စာလေးကိုတော့တွေ့ပါသေးတယ်။ငါလည်းရမိစက်မောင်းတာဘာဖြစ်လဲညီလိုအပေါ်မတက်ပြီးရောဘာလို့အဲ့တော့အပေါ်ကကိုဖိုးတောင်းကပြန်ဆက်လို့ညီတို့ကဒီလိုရဖြစ်တာနေရငါဆွဲမထဲနဲ့ပေါ့နော်ဒါသူတို့ရဲ့ဖြူစင်မှုပေါ့သူတို့ရဲ့ဖြူစင်မှုဆိုတော့ဘာနဲ့သွားပြီးတော့ကြိုက်ချင်နေလဲဆိုဟိုးရှိကအိမ်ကကကျွန်မထင်တယ်လေးလားမသိဘူးเนาะလေးမှာအိမ်ကြီးအိမ်ကောင်းမှာပဲနေတာပဲယောက်ျားလုပ်တဲ့သူကဖောက်ပြန်လို့မိမလုပ်တဲ့သူကအစွဲဖြစ်သွားတဲ့အကြောင်းလေးပေါ့နော်အဲ့တော့အိမ်ကြီးအိမ်ကောင်းခန်းခန်းနားနားလုံလုံချုံချုံမှာနေပေမဲ့တော့လည်းဖောက်ပြန်တတဲ့စီတီရှိတာစိတ်မချရတဲ့သဘောမျိုးလေးပေါ့နော်ရှိတတ်ပေမဲ့တော့လည်းပဲဒီကင်းစင်ပေါ်မှာပြောရရင်ဘီးပညာအကာရင်အလုံးချုံမရှိဘဲနဲ့ကင်းစင်ပေါ်မှာတို့ကျုံတလူနေရပေမဲ့လေအဲသူတို့မှာဖြူစင်တဲ့မိတာတရားတရားရှိပါလားပေါ့နော်ဒါသူ့ရဲ့ဖြူစင်တဲ့စိတ်ကလေးကိုလည်းမြင်ရတယ်အသူဒီမှာဆိုင်းဆရာပြောချင်တယ်မကောင်းမှုကြတော့အများကြီးဖြစ်သွားပြီလို့ခံစားရတယ်သူတို့အနေနဲ့ကျူးလွန်နိုင်ရာရှိတဲ့မကောင်းမှုတွေအများကြီးရှိတော့ညာလည်းပဲဒီမကောင်းမှုတွေကသူကရောင်းလို့တော့ငုံမကြည့်ရတဲ့အသူတွေတော့သူကသူတို့ရိုင်းချင်တာရိုင်းမယ်စီးရင်ချင်တာစီးရင်မယ်ဘလို့အိမ်မျိုးနဲ့ပဲနေရနေရပါစေသူတို့ရဲ့ဒီတိတ်ခါတရားနောက်ကုချင်းတရားကတော့မှတ်ချောက်တန်ခံနိုင်နေဆိုတော့ပုံမျိုးလေးကိုလည်းပဲဒီအိမ်မှာသွားပြီးတော့တွေ့ရပါရဲ့ရှင်နောက်ဆုံးတစ်ခုကတော့အစွဲဆုံးကတော့ဒီသူတို့အတွက်လည်းအိမ်ပဲလေဆိုတော့စကားလေးကတော့ဒီစာထဲမှာတော့သဘောကျဆုံးစာကြောင်းလေးဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးပါမကွေဆိုဟိုစုံလင်လေးပေါ့နော်သူကလေးပြောပါဆိုကျေးဇူးများတင်ပါတယ်လို့ဟုတ်ကျွန်တော်လည်းအဲ့အတော့ဟိုဟာဖြစ်တယ်ပေါ့နော်အစားအဲ့လိုလေဟိုကျွန်တော်လည်းအဲ့လိုမြင်မိရပေါ့အိမ်ဆိုတာဟိုကျွန်တော်အများအသက်မှတ်တာအဲ့လိုပေါ့အကာရန်ရှိရဲအမိုးရှိရဲပေါ့နော်အဲ့လိုမျိုးပုံစံပေါ့အခုဒီမှာကျတော့ तू ကကင်းတဲ့ပေါ့နော်ကင်းတဲ့ဥမာပဲအိမ်လိုမျိုးလုပ်တဲ့ဟာမျိုးပေါ့နော်အဲ့ဒါလည်းပြောတာတွေ့ရဲနောက်ပြောခုနအမပြောတဲ့ဟာပေါ့ဒီမကောင်းမှုကသူတို့ကရောင်မကြည့်ဘူးဆိုတာဟာမျိုးကပြောရင်သူတို့ကအဲ့လိုမလုပ်ဘူးပေါ့နော်အဲ့လိုမျိုးပုံစံမျိုးကိုပြောတာပေါ့နော်ဟုတ်ကျွန်တော်လည်းအဲ့လိုမျိုးခံစားမိရပေါ့နော်ဟုတ်ကဲ့တခြားလူလည်းပြောပါဦးနော်ဟာတခြားမပြောလူလည်းရှိတယ်ဟုတ်ကျွန်တော်နာမည်ကိုပေးရမလားအစောဒီမှာဟိုကိုချစ်လည်းမပြောသေးဘူးနော်ကိုချစ်ဟုတ်အခုနည်းနည်း share ပေးပါအောင်နော်အခုဒီနေ့ဘာတွေများဟိုတွေးမိလဲပေါ့ကိုဟုတ်ကဲ့ကျွန်တော်ဒီနေ့အဲခဏကို sign တို့လည်းအားလုံးပြောရတာလည်းပြေဆုံးပါတယ်ကျွန်တော်အကယ်၍ဒီ cookit turn နဲ့ပြောမယ်ဆိုဒီဟာ share house လို့အဓိကပြောလို့ရလို့ထင်တာပဲဒါပေမဲ့ share house တဘောအရာကတော့တင်မလားကောင်းတာမကောင်းတာအပါထားပါဒါပေမဲ့ဒီအဲမိသားစုတူတူဒီနေရာတစ်ခုကို share ပြီးမှနေကြရပြီးတော့သူရဲ့
Di midazu le ne tiao me tiao cha ma shi ye di tabo daba wa le de mu siai ma tu wa le. Piyo di sasa jin amana myo yin di ba le. Di kin ga ei kin de lo ba le.今天一啲浪漫一萬蚊料所表現下 maybe 不如嘛哎呀對新聞啊多多一咧一千年數年一千年數年一千年的古窑對路聽咧，但咩啲咪打住當下會變嘛啲哎你阿哥哎你阿哥嚟 meaning baby 嘛都咧啲 share 變嘛你啊哎阿爸俾咗我啲家咪啦，比如話咗我咧，看到我啲後生仔就難唔嚟，先生你啊。都把我表現下嚟，我鬧鐘曬就，但咩看到我哦，你俾佢一股變身下去，咪得得扮得嚟我哪嚟我哪嚟聽下呗，哦，阿爸咪聽你啊，我真我真我 ，OK， 對面得落架，好，一路對應完，真我嚟幫人做嘢，我一路啲阿拍住表嚟 ，OK， 那比如話過多人路啦，好，過嚟先幫咯，過。ကျွန်တော်ဒီအင်္ဂလိပ်က၄လုံးတော့ဖတ်ဖြစ်တယ်။ channel ဒီ၆လုံးနဲ့မှာပေါ့နော်၄လုံးကတော့မဖတ်ဖြစ်သေးဘူးပုံတူ။ဆိုတော့အဲ့မှာ pattern လေးတွေတော်တော်တွေ့ရတယ်။ဆရာရေးထားတဲ့ဟာဒီ pattern ကိုတစ်ခုကိုသုံးပြီးတော့ရေးထားတဲ့ပုံစံမျိုးတွေတော်တော်တွေ့ရတယ်။ပထမအဆုံးဒီအင်္ဂလိပ်နဲ့ပတ်သက်တဲ့ဟို descriptive ပေါ့နော်ဒီအယုတ်ခေါ်တာတော်တော်ကောင်းတယ်။အယုတ်ခေါ်တာကတော့ဟိုတော်တော် detail ပဲတော်တော်ရေးထားရပေါ့နော်။နောက်ပြီးတော့စကားအကောင်းဆိုလို့ရှိရင်လည်းဒါကဘုံကျူတာရတဲ့အတိုင်းအများကြီးရှိတယ်။သူကသူ့ pattern က3 time ရဲ့ pattern လေးအကြောပထမဆုံးတော့ဒီအိမ်နဲ့ပတ်သက်ပြီးတော့မှဒီကိရိယာဆိုရင်ကင်းတယ်ပေါ့နော်။ကင်းခြေတန်းရှိပေါ့။ဒါနဲ့ပတ်သက်တဲ့ဘုံကျူတာကိုအရင်ရေးရတယ်ပေါ့နော်။အဲ့မှာသူဒီအိမ်လေး6မှာကျတော့ဘာပါလဲဆိုတော့ကင်းနဲ့ပတ်သက်တဲ့ဟာကင်းတို့ကင်းရှိပါတယ်။ရေကင်းနဲ့ပတ်သက်တဲ့ဟာတော်တော်ဒီတေးထဲထားတယ်။မီးကင်းနဲ့ပတ်သက်တဲ့ဟာတော်တော်ဒီတေးထဲထားတယ်ပေါ့နော်။အဲ့ဒါလေးပြီးလို့ရှင်တကယ်တမ်းအဲ့ဒီအိမ်နဲ့ပတ်သက်တဲ့ဟိုအချက်ကလေးတွေပါနောက်ပြီး technical detail လေးတွေအခုတစ်ခုစီမှာပါတတ်တယ်လို့အဲ့လို pattern လေးတွေပေါ်သွားတွေ့ရပေါ့ဒီအိမ်ကလေးထဲမှာဆိုတော့ technical detail ကပါပါလဲဆိုတစ်တွေနဲ့ပတ်သက်တဲ့ဟာပေါ့နော်တစ်တွေနဲ့ပတ်သက်တဲ့အမျိုးအစားအကုန်လုံးဘယ်တစ်ကဘယ်လိုဆိုရတာမျိုးအရင်အိမ်နံပါတ်5မှာကျတော့ဒီအိမ်ဆောက်တဲ့ပုံစံပေါ့နော်ဟိုထုတ်တန်းဘယ်လိုလုပ်အောင်ပြန်မဘယ်လိုလုပ်အောင်လေဦးတိုက်လေဦးတိုက်ဒီလိုမျိုးဟာလေးပေါ့နော်အဲ့တော့ဒီမှာ technical detail ကတော့ဒီ fit တွေနဲ့ပတ်သက်တဲ့ဟာကိုတော်တော် detail ပြထားတာပေါ့ပဋိဌာမီပေါ့နော်နောက်ပြီးတော့မှဒီအိမ်နဲ့ပတ်သက်တဲ့ဟိုလူတွေနောက်ပြီးတော့တယောက်ချင်းစီရဲ့ description တွေပါမယ်ပြီးတော့ interaction ပေါ့နော်တယောက်နဲ့တယောက်ရဲ့ပြောဆိုဆက်ဆံတဲ့ဟိုဒီဒါဟာစတာဖြစ်မှုဒါဟာစတာမဖြစ်မှုပေါ့နော်ဒီလူသားဆန်တဲ့အချက်ကလေးတွေကိုတော်တော်လေးကိုအသေးစိတ်ဒီသူရဲ့ဘဝတွေကိုနှိမ့်ွယ်ပြီးတော့ပြောသွားတာเนาะနောက်တစ်ခုကကျတော့နောက် pattern တစ်ခုကဘာပါလဲဆိုတော့အမြဲတမ်း example လေးတစ်ခုအမြဲပါဒီမှာဆိုလို့ရှိရင်တော့စင်ယောက်ခါသုံးလို့ရဲ့အကြောင်းဆိုပြီးเนาะဒီလိုမျိုး example တစ်ခုအမြဲပေးသွားရတာမျိုးတစ်ခုအမြဲထည့်ကြည့်လေးရှိပြီပေါ့เนาะအဲအဲ့ဒါလေးကိုသတိထားမိရပါဒီဆရာရဲ့ဒီရေးတဲ့ဒီစာအုပ်အတွက်ဖြစ်ချင်တယ်ဖြစ်နေပေါ့เนาะဒီအိမ်ကလေး6လုံးဆိုပေမဲ့လည်းဒီသူရေးထားတဲ့ pattern လေးတခုကိုဒီဘွားတတိထားမိလို့ပေါ့နော်နောက်တစ်ခုကကြတော့နောက်တစ်ချက်ကဘယ်လိုဟာလေ့လာမိလဲဆိုတော့ဒီကင်းခြေတန်းရှိဆိုတာကတကယ်ပုံမှန်ပေါ့နော်ပုံမှန် conventional ကိုတွေတိထားတဲ့အိမ်မဟုတ်ဘူးတကယ်တမ်းကြတော့ကိုရေးရဲ့သဘောတရားရဆိုလို့ရှိရင်အိမ်မဟုတ်ဘူးဒါပေမဲ့သူ့မှာမိသားစု၃စုနေတယ်အိမ်ရဲ့ဟောပေါ့နော်လိုအပ်ချက်တွေအကုန်လုံးရှိနေတာကိုသွားသတိထားမိတယ်။ဖျားစင်ရှိတယ်။အိမ်မနေတဲ့နေရာရှိတယ်။အလုံးလုံးတဲ့နေရာရှိတယ်။ကက်ကြီးနဲ့ညက်တာတွေပါဗျာ။ဟုတ်စေလိတ်ဟိုကက်ကြီးညက်တာအတန်လေးပြန်အဲ့လိုမျိုးပါလေ။အလုံးလုံးတဲ့နေရာရှိတယ်။ဟိုတနေရာထဲတော့ဖြစ်မှာပေါ့နော်။ဒါနောက်ပြီးတော့ချက်တဲ့ပြုတ်တဲ့နေရာရှိတယ်။အပေါ်ပါသွားတဲ့ဟာပါ။ရက်ထဲမှာသွားတယ်။ဆိုတော့ဒီအိမ်ရဲ့ဟို feature ပေါ့နော်။အိမ်ရဲ့ဒီဘယ်လိုပြောမလဲ။သူပါတင်ပါထိုက်တဲ့ဟိုအချက်လက်တွေအကုန်လုံးကိုသူထည့်ထားတယ်နောက်တစ်ခုကကျတော့တချို့ description တွေကိုတချို့သရုပ်ပေါ်ရတာတွေကိုတိုက်ရိုက်ပြသလိုတချို့ဟာတွေကိုလည်းဟိုဘက်တော့ဒီချင်းသူထည့်ထားတာတွေ့ခုနဆိုလို့ရှိရင်ဒီနှက်ကိုကြွယ်တဲ့ပုံစံမတူတာကိုရေးခြင်းအပြင်သ
တို့ဘယ်ဒေတာလာလဲဆိုတော့သိတယ်လို့မျိုးပေါ့နော်ဒီလိုမျိုးလေးတွေ့ဝိုက်ပြီးထည့်ရတာတိုက်ရိုက်ထည့်ရတာပေါ့ဆိုတော့ဒီစာရေးတဲ့ပညာကိုတော်တော်ကိုဘယ်လိုပြောမလဲနှက်နှက်ဆက်ဆက်ကိုတုံးသွားတယ်နောက်ပြီးတော့ဒီစကလုံးအတုံးနှုံးကစာပေါ့နော်ပညာယူစရာကြီးအများကြီးပဲဗာဒီဟာကိုဒီနေ့မနေ့ပေါ့နော်ဒီနေ့မနေ့ဖတ်လိုက်တဲ့အခါကျတော့တဲ့ဒီနဲ့ပတ်သက်ပြီးတော့ Google မှာတော်တော်လိုက်ရှာဖြစ်တယ်ဘယ်လိုသိမျိုးဆိုလို့ရှိရင်ဘယ်လိုဆိုပြီးတော့ပေါ့နော်အဲ့လိုမျိုးတော်တော်လိုက်ရှာဖြစ်တယ်ပြီးခဲ့တဲ့အင်္ဂလိပ်ငါးဆိုလို့ရှိရင်လည်းဒီထုတ်တန်းတို့ရက်မာတို့ဒါတွေနဲ့ပတ်သက်ပြီးတော့ဟိုလိုက်ရှာဖြစ်တယ်ပေါ့နော်နောက်တစ်ခုကဒီမှာအရှိဆုံးမှာရေးထားတဲ့ကင်းဆိုတာပေါ့နော်ကင်းဝင်ကင်းဝင်ဆိုတော့အရင်ငငယ်တုန်းကကြာဘူးလေကင်းဝင်မင်းကြီးဦးကောင်းလို့ပေါ့ဆိုတာလေအဲ့ဒီဟာကိုအခုမှဟိုဆက်ဆက်နေတယ်ပေါ့ငငယ်တုန်းကစာပဲဒီလိုပဲကြက်လိုက်တာလေကင်းဝင်မင်းကြီးဘယ်လိုဆိုပြီးတော့တယ်မှာအခုကျမှโอเคကင်းဝင်မင်းကြီးဆိုတော့ဒီလိုမျိုးကင်းဝင်ပဲပေါ့နော်အခုခေတ်နဲ့ပြင်ရှင်ကြည့်လိုက်ဒါစသုံးလို့များဖြစ်မှာဒါမှမဟုတ်ရှင်ဟိုဘယ်လိုပြောမလဲဟိုစစ်ထောက်တန်းရေးဘက်ကလည်းဖြစ်မလားဘယ်လိုလဲမသိဒါအရက်ဘက်ကဆိုတော့စသုံးလို့ဖြစ်ပေါ်တော့များပါလေကြည့်ပါအဲ့ဒါလေးပါစဉ်းစားမိတာလေးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုတော့အရင်ကောင်းပါလေအခုတော့အရင်ကောင်းပါဆိုတော့ကျွန်တော်ပြောမယ်အဲကျွန်တော်ပြောချင်တဲ့အပိုင်းတော့ရင်းရတော့ပါသွားပါတော့အဘာဆိုတိုင်းမဲ့ကုသိုလ်တို့ကအဲတင့်နေနေမဖတ်ဘူးလို့ခါအောင်မလို့နော်အဲ तू ကဒီအင်္ဂလိပ်တင့်ပါဆိုလို့ရှိရင် तू ဘာလုပ်ခဲ့လဲဆိုရင်ဒီတိကျောင်းတွေအများကြီးရေးခဲ့တယ်တိကျောင်းမှမဟုတ်ဘူးနော်အိဆောက်တဲ့ပတ်သက်တဲ့ဒီဘယ်လိုပြောမလဲကျွန်တော်တို့အရင်ကဟိုရှိတာအာဒီဟိုနာမည်ပြန်အဲ तू ရဲ့အိဆောက်တဲ့အလင်္ကာရှိရဲ့အဲ့အလင်္ကာထဲမှာပါတဲ့အရာတွေကိုရေးတယ်ဒါပေမဲ့ဘယ်လိုပြောလဲဆိုရင်အဲ့တုန်းက तू အကုန်မရေးခဲ့ဘူးပေါ့နော်အဲအခုကျမှ तू ကပြန်ပြီးတော့မှအကုန်ပြန်ထည့်တယ်ပေါ့နော် तू အဖေအိဆောက်တဲ့တုန်းကအဲ तूတဲ့ရွေးတဲ့ပုံစံတွေသူပြောတော့ငါကြခါကြတော့အကုန်လုံးမရေးခဲ့ပဲနဲ့အခုကျမှသူလုံးဝပုံမှာအကုန်ပြန်ထည့်ပြီးရေးသွားရပေါ့နော်အဲကျွန်တော်အားလေးကိုပြောလို့အဲဘယ်လိုဆိုရှင်နောက်ထပ်ကြခါကြတော့ကျွန်တော်ဒီမှာဆိုလို့ရှိရင်အဒီအိမ်ကိုပေါ့နော်အိမ်ကိုကျွန်တော်မြင်တဲ့ခါကြလို့ရှိရင်ခုနပြောလို့ပဲကျွန်တော်နံပါတ်1မှာတော့ငါအိမ်နံပါတ်1မှာဆိုရင်ဘာရှိလဲဆိုလို့ရှိရင်ပေါ့နော်သူဒီမှာလုံးလို့နေတဲ့အိမ်ပေါ့မှာလုံးလို့နေတဲ့အိမ်မှာဆိုလို့ရှိရင်လည်းခုနပြောလို့ပဲအိမ်ကြီးကမတ်တပ်ပဲရှိတယ်တဲ့တိတ်နေငါလုံးအိမ်ကြီးကမတ်တပ်ပဲရှိတယ်အားလုံးကခင်မရှိတယ်အဲ့တုန်းကလည်းအဲ့တုန်းကကျတော့ तू အပြည့်စုံမရေးဘူးဘယ်လိုမျိုးလဲဆိုလို့ရှိရင် तू ချမ်းချမ်းကြီးကြီးခဲ့နောက်မှပြန်ရေးသွားတယ်အမြဲချမ်းချမ်းကြီးရဲ့ပေါ့နော်စိုက်ဆရာရဲ့ပတ်တန်ပြောမယ်ဆိုရင်တော့ခုနပြောလို့ပဲကျွန်တော်တို့ဒီအိမ်ကတစ်ခုနဲ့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 အမြဲချိတ်ဆက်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 ပြီးတော့ပေါ်လေးရှိတယ်ပေါ့နော်ဆရာရဲ့ဟာအဲ့တခါကျလို့ရှိရင်ကျွန်တော်တို့ဒါဝတ္ထုတို့တွေနဲ့ဖတ်နေပြီမဲ့တကယ်တမ်းကျတော့အပြည့်စုံဖတ်တဲ့ခါကျမှပို့ပြီးနားလည်မဲ့သဘောတရှိရဲ့ပေါ့နော်အဲသူရှိမှအိုင်ချင်းရတာတော့အပြည့်ရှိတယ်အဲ့လိုဆိုရင်ကျွန်တော်တစ်ပိုက်တစ်ပိုက်ဖတ်တဲ့ခါကျရင်ပေးတဲ့ရတ္တရှိတယ်ဒါပေမဲ့တအုပ်လုံးဖြစ်တဲ့ပဏ္ဏရတ္တလည်းဘယ်လိုလာမှမသိသေးဘူးနော်6ပဲရှိတဲ့ခါကျတော့အဲ့ကြိုပြီးတော့ပြောချင်းဘူးနော်အဲ့ဒီဘိုင်းကတော့အဲ့လိုဆိုရင်ထားထားလိုက်တယ်ဒါပေမဲ့အရင်ရတ္တအနေနဲ့စဉ်းစားမယ်ဆိုလို့ရှိရင်ကျတော့လေတော်တော်လေးတော့ကောင်းတယ်ပေါ့နော်မကောင်းတယ်ဆိုတာကခုနပြောလို့ပဲ तू ကစာဦးချမ်းချမ်းရေးခဲ့တယ်ရေးခဲ့တဲ့ဟာကိုနောက်မှ तू ကပြန်ပြန်ပိတ်တယ်အဲ့တချို့ဟာဆိုရင်ဘယ်ချိန်မှလာပိတ်ယူလဲဆိုတာကျွန်တော်ခံမှန်းလို့မရသေးဘူးပေါ့နော်အဲ့ तू ပိတ်ကြတော့ပိတ်မှလို့ထင်တယ်အဲပြီးတော့ကျွန်တော်ဒီထက်မှဆိုလို့ရှိရင်ဒီဘာပေါ့နော်ကိုတောင်းပေါ့နော်သူဘာလို့တအဖေါ်တစ်လုံးဆွဲလူသူကဘာလို့လေးရှိလဲဆိုရင်ပုံမှန်ပေါ့နော်ဗီဒီယိုမှာအိတ်လေးရှိရပေါ့နော်သူတို့ရှိမှာမိုးရွာလို့ရှိရင်ဘာဖြစ်လဲဆိုရင်ဟောလို့တယ်အဲ့တော့သူတကယ်တမ်းသူ့ရဲ့အိတ်ဆက်တဲ့အချိန်ကိုသူ့ရဲ့အိမ်မှာမတုံးမချပဲနဲ့တကယ်တမ်းသူတုံးချလေးရှိတာဗီဒီယိုမှာအိတ်တယ်တကယ်တမ်းကျတော့သူဟိုမှာဆိုရင်တော့သူ8ွာတဲ့နားနေဖို့လောက်ပဲသူအသုံးချလိမ့်မယ်လို့ခံစားရတယ်ပေါ့နော်ဒါတော့စာရေးဆရာရဲ့အဲ့ချက်ထင်မှာကျွန်တော်ခံစားရတဲ့ဟာပါဟုတ်ကဲ့ကျေးဇူးသူဒီအကုန်လုံးပြီးသွားလို့ရှင်အိမ်ဆောက်တော်နဲ့ပတ်သက်တဲ့ဟိုဘယ်လိုပြောမလဲသူပြောချင်တဲ့ဒီဘဟုတုတအကုန်လုံးပေါ့နော်ပါသွားမလားမသိဘူးဒီကနေ16ခီပြီးလို့ရှင်အဲ့လိုမျိုးခံစားရတယ်အဲ့တော့ပြီးမှတည်ရမှာဆိုတော့ဆောင်ကြီးကြီးဆောင်ပါဦးဆိုပါဆိုတော့အဲ့ဒီချင်းကြိုပြောလိုက်အဆင်မပြေသေးဘူးဟုတ်ပါတယ်လို့ဆက်ဖက်ပြီးမှာပဲโอเคဟိုကိုဒန်နီမိုက်ခွင့်တာတွေ့ရအခုဘာပြောမလဲမသိနော်ကိုโอเคကိုဒန်နီအဆင်ပြေလားမသိခင်ဗျာပြောဖို့အော်အဆင်မပြေဦးတင်တယ်အဲ့ဆိုရင်ဒီရဲမှာဟောကုသတုပြောပါအောင်နော်ကုသတုမပြောရသေးဘူးအခုနည်းနည်းလေးရှင်းပြပါအောင်နော်အခုဘာတွေများလဲပေါ့ဟုတ်ကဲ့ကျွန်တော်တော့ပြောစရာတော့အရင်တော့မရှိတော့အဲ့ဒီခုနအဲ့ပြောရဒီနှတ်အကြောင်းကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့
လက်ရှိကျွန်တော်ဒီထိုင်းမှာပေါ့နော်သူတို့ဆိုရင်အိမ်တိုင်းလို့လို့ပါပေါ့နော်တော့ထင်တယ် 99% လောက်မှာပေါ့နော်သူတို့အိမ်အစ်မဆိုအိမ်နတ်စင်လေးရှိကြတယ်သူတို့အိမ်ထဲမှာကျွန်တော်ဖျားစင်စီရဲ့အိမ်ရဲ့ခြံဝင်းဒီမှာဆိုရင်သူတို့နတ်စင်လေးတွေကိုကိုွယ်ကြတာတွေ့တယ်အဲ့လိုမျိုးကျွန်တော်တချို့ဆိုရင်ဟိုတယ်ဖြစ်စေကျွန်တော်တို့အပါတ်မန့်ဖြစ်စေပေါ့နော်သူတို့နေရာတော်များများတော့ကျွန်တော်ဒီနတ်တွေကိုအရင်ဟိုပါပေါ့သူတို့ကိုကိုွယ်ကြတာကိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်ကျွန်တော်မြန်မာပြည်ထက်ဆိုင်တော့ကျွန်တော်မြန်မာပြည်မှာဆိုရင်နေရာအချို့လောက်မှာတွေ့နိုင်ထိုင်းမှာကျတော့တော်တော်လေးနေရာတိုင်းလို့လို့မှာတော့အဲ့လိုမျိုးတွေ့ရတယ်လို့ဟုတ်ကဲ့အဲ့တစ်ချက်လေးတော့ဘုဒ္ဓတအနေနဲ့ပေါ့နော်ဟုတ်ကဲ့ဂျန်နဲ့အကြောင်းရင်းအဲ့ဒီအရောကျွန်တော်ပြောပို့တော့လို့တော့ထင်တာပဲဟုတ်ကဲ့ Okay ပါကုသတူဟုတ်ကျေးဇူးတင်ပါတယ်ဟုတ် ဒီမှာဟွာကြံသေးရဲ့ဗျာဟွာလေးညီမလေးခင်မြတ်မွန်လားဟုတ်ညီမလေးဟွာပြောပြရရှိချင်းပြောပြပါနော်ရှယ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 ်ပြပါလို့Hello ဟုတ်ကဲ့ကြားရခင်ဗျာပြောပါခင်ဗျာဟုတ်ကြားပါတယ်อ๋อหัวเลยคุณน่ะนัสเจ้าฤาไปมาสวยหัวญาติโลดิตะเนตายตายออกตายตายออกหลูเลยอ่ะปอเนาะไอ้โลตรุยูยอดิโกเวเลยตุเลยปู่ม้าเลยปอไอ้โลฮัลโหลอ๋อจ้าไปครับครับครับจ้าอย่าลามิโอเคจ้าเลยหัวญาติเปล่าป่ะเนาะအခုတော့မကြတော့ဗျာအတန်ကျွန်တော်မကြတော့ကျွန်တဲ့လူတွေကကြားလာမသိနော်အာမကြတော့ပါဗျာနိုင်နေကြတော့ဟုတ်တယ်ဟုတ်ဟမ်ခင်မြတ်ဘာဖြစ်လဲကောင်းလို့လာမသိတော့ဟုတ်ဟုတ်ကြားပြီဟုတ်ပြောပါဟုတ်ကြားပါဗျာဟုတ်ဘူးအသားလေအရန်ကတိုးနေလို့အဲ့လိုဟုတ်ရပါဗျာကျွန်တော်တို့ကြားတယ်ဗျာဟုတ်အရာတိုးနေလို့လေအဲတော်တော်လေးဟိုကနေရတယ်ဟယ်လိုကြားရပြီလားဟုတ်ကြားပါရဟိုကနိုင်မကောင်းဘူးနဲ့တူတယ်အတန်းတော့မှဟိုကဖြစ်နေတယ်ဟုတ်အခုကကြားတယ်ဗျဟုတ်ဟုတ်ကဲ့ဟုတ်အခုကကြားတယ်ဟုတ်ကြားပြီလားရှင်အော်ဆိုညီမခင်မကြတာဖြစ်မှာဟိုအဲ့လိုဟိုပေါ့နော်နတ်ဆင်ဆောင်တဲ့ဟာကိုပြောပြောချင်လို့ဟိုပြောပြောချင်လို့ပေါ့နော်အဲ့လိုညီမလို့ဘာဖြစ်မှာပေါ့ပြောမယ်ဆိုရင်ဟိုအဲ့တိုင်းလို့ပေါ့နော်အဲ့လိုသူတို့ယုံကြည်တဲ့ဟာတွေနဲ့ပေါ့နော်အဲ့လိုကိုးကွယ်ကြတာဒါပေမဲ့ဟိုအပေါ်ဖက်အထက်ဖက်ကလူတွေနဲ့မတူလောက်ဘူးလို့ထင်တယ်အခေါ်ဝကွဲချက်ကွဲမှာပေါ့နော်အဲ့တော့ကိုယ်ပဲလေဟာတော့သူတော့မယ်လို့ထင်တယ်ဟုတ်ဆက်ပြောပါခင်ဗျဟုတ်အော်ဟိုမကြားဘူးထင်တယ်ဗျာဟိုမြူးလောက်ပြီးတော့နေတော့လေကျွန်တော်ဘက်ကအတန်တော့ဟိုပါဗျညီမကမကြားရဘူးပေါ့နော်ညီမအဲ့လိုဆက်ပြောနေကျွန်တော်ကဒီဘက်ကုံကြားရတယ်ခင်ဗျဟုတ်အော်ဟုတ်ကဲ့ဟုတ်ကဲ့ဆက်ဆက်အဲ့လိုပေါ့နော်ညီမအဲ့လိုဒီဟိုညီမပြောတဲ့စကားကိုပေါ့နော်အခုအချင်းနောက်မနေ့ပြချင်းနေမှာအော်ရရဗျာဟုတ်ဟုတ်ပြောပါနော်ညီမဟုတ်ပါလေဟုတ်ရရဗျာအဲ့ဒါဆိုတော့အဲ့လိုတော့ညီမအဲ့လိုပြောပြချင်းတော့ပေါ့နော်အဲတချို့ဆိုရင်အဲခေါင်းရင်းမှာအဲ့လိုနတ်စလေးဆောက်တဲ့ဟာလေးရှိတယ်ပေါ့နော်အဲ့လိုဆိုရင်သူတို့အချို့ကကြောက်တော့လဲမီးပေါ့မီးဘွားအစစကလေးအလုံးကိုကွက်လာလို့လဲတောက်ဆောက်ပေါ့နော်အလုံးကိုကွက်ရလဲရှိတယ်ချိုးကြတော့လဲအကြောင်းမျိုးမျိုးချပေါ့နော်သူတို့စီပွားရေးတမရေးလူမွေးအလုံးဒီဆိုင်ကြောင်းလဲကိုကွက်ရလဲရှိတယ်ပေါ့နော်အလုံးအဲဆိုတချို့ပိတ်တိုင်းလူလိုကကြတော့ညီမတို့ဒီဖိတ်တနင်္သာရီတိုင်းဖက်မှာအများအဖြစ်တော့အရင်နတ်ဆိုတော့ဟိုဘယ်သေးတော့မှဖြစ်ဒီပေါ်တော့ရှိတယ်လို့ထင်တယ်အဲဟိုပေါ့
ဒါပေမဲ့တချို့အခုရန်ကုန်ခရစ်တမားကျတချို့ကျတော့လည်းအခုအမြင်အရန်ကျဲတော့လည်းဘာလို့လဲအရန်လိုက်စားတဲ့အခါကြီးကျတော့မရုပ်ကြည့်ဘူးပေါ့နော်အဲလိုဆိုတဲ့ဟာတော့ဒါပေမဲ့တချို့ကခရီးတွေပါတယ်ရှိတဲ့အဲကျတော့ကိုယ်အဲ့လိုထားကြတယ်ပေါ့တချို့ဆိုတော့လည်းမထားပေါ့နော်အမျိုးမျိုးပေါ့ရောရဲသူတွေရှိတယ်မျိုးရဲသူတွေရှိတယ်မြန်မာတို့ကတော့အရန်အစောတော့မရဘူးပေါ့နော်ရှိတယ်အဲ့လိုပေါ့ဟုတ်ကဲ့ကျေးဇူးပါညီမလေးဟုတ်နင်းနဲ့ရန်ကုန်ကနင်းနဲ့တော့ကွာရပါတော့ဟောဟိုရန်ကုန်ကကျတော့နင်းနဲ့ဟိုဘယ်လိုပြောမလဲတော့မြို့ကြီးဆိုတော့လေအဲ့မို့နင်းမှာတွေ့ရတဲ့ဟာမျိုးတော့မတွေ့ရဘူးပေါ့နော်ဥမာကျွန်တော်ဟိုမဖြစ်တာမျိုးတွေတွေ့ရတယ်နော်မတူဘူးပေါ့တော့ကျွန်တော်ဆိုလည်းနယ်ဘက်ကဆိုလေရန်ကုန်ကတော့အဲ့လိုမျိုးပုံစံတွေကမတူဘူးပေါ့ကျွန်တော်ဆိုလည်းနယ်ဘက်ကဆိုကဲကျေးဇူးပါညီမလေးနော်နောက် join ပါအောင်နော်ဒီနေ့မှ join တာတလားမသိဘူးပြဒီကျေးဇူးပါညီမလေးနော်နောက် join ပါအောင်ဒီနေ့မှ join တာတလားမသိဘူးဟုတ်တယ်မဟုတ်ဘူးဒီပြေလို့လည်းအဲ့လို drive ဖြစ်ပါလားအော် better night စမယ်ဆိုတော့ဟုတ်ကဲ့ဟုတ်ကျွန်တော် Telegram group ရှိတယ်ဗျဟုတ်ကျွန်တော်ဒီဟာပြီးတော့ရှင်လဲဒါမှမဟုတ်ကျွန်တော်ဒီပေါ်တော့စာပို့ပါပြီဖြစ်ပါတော့ဒီ back channel ဖြစ်ပို့ပါပြီဖြစ်ဒါမှမဟုတ်ရှင်လဲကျွန်တော်ဒီ club ရဲ့ description မှာပေါ့နော်အဲဝိထုမြားနဲ့ကောက်ကုန်ချင်းဆိုတဲ့ထဲမှာအမှကျွန်တော် Telegram link လေးရှိရဗျအဲ့ဒါမှာနှိပ်ပြောလဲ join လို့ရပေါ့ပုံမှန်တော့ကျွန်တော်ကတင်းလိုက်အင်ကားပေါ့နော်အာည7နာရီခွဲပေါ့စပြီးတော့လေဟုတ်တယ်နော်ဟုတ်ကဲ့7နာရီခွဲပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါနဲ့ဟုတ်ကဲ့ပြောပါခင်ဗျာဟုတ်ဘာပြောမလဲမသိဘူးဟုတ်တယ်တနေ့အင်္ဂါပြောပါဗျာဟုတ်တယ်တနေ့အင်္ဂါပြောဟုတ်ကဲ့ဟုတ်တယ်ဗျာဟုတ်ကဲ့အင်္ဂါနဲ့လည်းနေနဲ့အဲ့လိုမိုင်းတော့မောင်းရှင်းနိုင်နော်အခုမှတ်ထားမယ်ပြီးတယ်ဟိုနေ့ကမြင်တော့လေအဘယ်နဲ့စလဲမသိဘူးလို့အဲ့ဆိုအခုကရှိအော်အော်ရှိနေအောင်ပါမရှိဘူးလားမသိဘူးဆိုတော့ဝယ်ကြည့်လိုက်တာဟုတ်ကဲ့ကျေးဇူးပါနော်လေလာချိုင်းပါအောင်နော်ဟုတ်ကဲ့အဲ့ဆိုရင်ဒူချဲပေးမလဲမသိဘူးနော်ဟုတ်ဟုတ်ကဲ့ဒူပြောမလဲမသိပါဘူးဒူချဲပေးမလဲမသိနော်ဟုတ်ဒူပြောမလဲမသိပါဘူးဟုတ်ကျွန်တော်မေးချင်တာလေကျွန်တော်မေးချင်တာလေနေ့ဒီလိုနာမည်တက်ကြမလဲပေါ့နော်အာကင်းအိမ်လားကြပြတော့မဆန်ဘူးပေါ့တခြားလူတွေကဘလို့ထင်လဲမသိဘူးဟိုကျွန်တော်အဲ့လိုနာမည်တော့မတက်တက်ဘူးပေါ့နော်ဟိုဒါပေမဲ့အရှိရလည်းပြောကြလို့ပဲပေါ့နော်ဟိုဒီဟာကျတော့ကျွန်တော်ပုံမှန်တက်မှတ်ထားတဲ့အိမ်ဆိုတာမျိုးမဟုတ်ဘူးပေါ့နော်အဒီမှာဆိုလဲကင်းအိမ်ဖြစ်နေတာပေါ့နော်အကင်းနဲပေါ့နော်ပြောရင်တော့ကင်းနဲပါပဲအဲ့အဲ့ဘာမျိုးဟာဆိုတော့အတင်ပြောင်းထားတဲ့အိမ်ပေါ့နော်အဲ့လိုပုံစံမျိုးပြောမှာမဟုတ်ကိုကူးလည်းပြောပြပါအောင်နော်ကိုကူးကဘလို့မြင်လဲမသိဘူးခင်ဗျာပြောကြပါတခြားလူလည်းပြောကြည့်ပါအောင်နော်ဟုတ်ကိုအမြင်လေးပေါ့ဘယ်လိုမျိုးလို့ထင်တာလဲလို့ခက်တော့ခက်တယ်နော်သူကအိမ်ဟုတ်ပြီမဲ့လေသူကကင်းအိမ်တန်းလေကင်းတော့ခြေတန်းရှိအိမ်လေးကိုအိမ်ထုတ်ပြီးနေကြတာဆိုတော့လေ anyway အာကျွန်တော်ဒီအိမ်မှာသူတို့ဒီဟိုမြစ်တတရားတွေရှိတယ်လို့တော့မြင်တာပဲတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့ဟိုပြောမနာဆိုမနာလို့ပြောရမလားเนาะပြောမနာဆိုမနာနဲ့အာနေနေကြတဲ့အိမ်ဆိုတော့ဟိုတရားမိုးရဲ့အိမ်တစ်ချင်းနဲ့ရလို့နှလုံးသားတွေနေထွေးရင်ဒါလည်းအိမ်ပေါ့အဲ့လိုလေးမြင်တယ်ဟုတ်အရင်ကကြောက်ဆန်ပါတယ်เนาะမရโอเคအရင်ကကြောက်ရတာဆန်သွားပြီးကင်းချေတဲ့ရှိအိမ်နဲ့ကြောက်ပါပဲโอเคအပြောပါဘာလို့ကြောအဲဟုတ်တော့အာဟုတ်ကဲ့အဲ့ဆိုရင်ဘသူဘာပြောချင်တယ်လဲမသိဘူးခင်ဗျာဟုတ်ဒီဟာနဲ့ပတ်သက်ပြီးတော့လေသူဘာချက်ချင်တယ်လဲမသိဘူးကျွန်တော်လည်းဟိုလောက်တာတနားကြီးကြော်တော့ရှိပြီဆိုတော့လေဟုတ်ဟိုပြောစရာမရှိလို့ရှင်တော့ကျွန်တော်အကန့်လေးကိုပိတ်တော့မှာပေါ့နော်ဟုတ်ကဲ့ဘသူဘာပြောချင်တယ်လဲမသိဘူးခင်ဗျာဟုတ်အဟောအာလေးပြောချင်တာတော့ပါစင်ပါတော့ဒီနေ့ဆိုင်ဆရာပြောထားတဲ့ဟာတော့အပိုင်းတူတဲ့ကျွန်တော်အရှိမပြောခဲ့တဲ့ဟာနဲ့တော့ဆင်တယ်ပေါ့နော်ဒါပေမဲ့သူကဒီမှာကြားတဲ့ခါကျတော့သူပေါ်ပြချင်တဲ့အိမ်ကိုသူကနည်းနည်းလေးပုံစံနဲ့ပြောင်းထားတယ်ဆိုတော့ခံစားရတယ်ပေါ့နော်ဘာပုံစံကျွန်တော်ခံစားရလဲဆိုလို့ရှိရင်အရင်တုန်းကသူပြောခဲ့တဲ့ဟာရအားလုံးကအဲလေးဘက်ကနိုင်ရမို့ဆိုအိမ်ဖြစ်တယ်လို့ဘယ်လိုဖြစ်တယ်လို့ပြောဆိုသူကအမိအိမ်ဆိုတာငါကိုရကူမှာပါဆိုရင်အကအရင်ရှိတဲ့အရာကိုခေါ်တာဟုတ်
သူကအဲ့လိုမျိုးကိုသူကအိမ်တို့တတ်မှတ်ပြီးတော့မှခေါ်ခဲ့ကြတယ်ပေါ့နော်အရှိမရှိခဲ့တဲ့အိမ်တွေကိုတော့အဲ့ပုံမှာမူတည်ခဲ့တယ်အဲ့ဒါတိုင်းမဲ့ဒီအခုလက်ရှိဒီအခုနံပါတ်6အိမ်မှာကျတော့သူကအဲ့လိုမျိုးဟာမျိုးပုံမှာကိုသူကမကြည့်မခံထားတော့ဘူးပေါ့နော်အဲ့သူဘလို့ဟာဘာဖြစ်လဲဆိုလို့ရှိရင်အာဘာမှအကာရမရှိဘူးဆိုတဲ့သဘောတရားအနေနဲ့သူဘာဖြစ်ပတ်ထားဆိုမိုးရလို့ရှိရင်ဓမ္မယုံသားမှုတနည်းအားပြေးရတယ်ဆိုကြတဲ့အကောင်မှဒါကြီးကဟင်းသိမ်းပြင်ကြီးရှိတဲ့အရာပေါ့နော်အဲ့တော့ကျွန်တော်တတ်မှတ်လို့ရတဲ့ခုကတော့ဘာလဲဆိုရင်တခါလေးမှာပေါ့နော်ကျွန်တော်စိတ်ထဲမှာကျွန်တော်တို့နေထိုင်လို့နေထိုင်တဲ့နေရာကိုပဲကျွန်တော်အိမ်လို့တတ်မှတ်ထားတဲ့ဟာမျိုးဆိုရင်လည်းကျွန်တော်အိမ်လို့ခေါ်ချာမလားပေါ့အဲဒါဆိုဟုတ်ကဲ့ကျေးဇူးပါအကူကိုဟုတ်တယ်တော့ကူနော်ဟိုပထမအိမ်လေးတက်မှာတော့ပြောလေအမှဘာလို့လဲအဲ့ကန်းစားလာမှနေရဲဟိုအမျိုးသမီးရလေအာဆရာရဲ့ဟိုအိမ်ဆိုတာပေါ့ဘယ်လိုမလဲလေးဘာလဲလေးချက်ကာရှိရင်တက်မှာနေလို့ရရင်အိမ်ပဲပေါ့နော်စားစရာပဲအဓိကလိုတာဆိုပြီးတော့လေသူကအမှပြောရတာဆိုတော့ဟုတ်ဒီကနေ့ဆက်ဆက်ပြီးအဲ့ဟာနဲ့ဆက်ဆက်ပြီးတော့လေဒီဟာကလည်းအဲ့လိုမျိုးပုံစံမျိုးပေါ့နော်ဟုတ်ကျွန်တော်လည်းအဲ့လိုမျိုးဟိုလိုမျိုးမြင်မိရပါနော်ဟုတ်ကဲ့ပါဟုတ်ကျေးဇူးများတင်ပါတယ်အဒီလာ join ပြီးတော့ပါနော်ပုံမှန်ကတော့ဒီ run ကဟို LS က run တာပေါ့နော်သူကကျွန်တော်ဒီ club အကြောင်းပေါ့နော်နည်းနည်းပြောပြပါမယ်ကျွန်တော်ဒီ program ပေါ့ကျွန်တော်ကပုံမှန်ဆိုလို့ရှိရင်တင်လာနဲ့အင်ကားပေါ့နော်ညနေခင်း၈နာရီခွဲပေါ့နော်၈နာရီခွဲဆက်ပြီးတော့ပုံမှန်အပြင်တနာရီဝန်းကျင်တော့ပေါ့နော်ကျွန်တော်ကဘာလို့လဲဆိုကျွန်တော် Telegram မှာ group လေးရှိပါတယ်နော် group အဲ့ group ထဲမှာကျွန်တော်ကဒီပြောမယ့်အကြောင်းအရအခု log ဆေးကတော့ဒီမှာနေဝင်းမြင့်ရဲ့အင်္ဂလိပ်16လုံးဆိုတဲ့စာအုပ်ပေါ့နော်အဲ့စာအုပ်ကိုကျွန်တော်ကအမှသူကအပုတ်16ပုတ်ပါပေါ့နော်အခုလက်ရှိဆိုလို့ရှိရင်ကျွန်တော်ကအင်္ဂလိပ်6ပေါ့နော်နံပါတ်6ခုမြောက်ကိုကျွန်တော်ရောက်နေပေါ့နော်အဲ့ဆိုတော့လာမယ့်အပတ်ပေါ့တနင်္လာနေ့ဆိုလို့ရှိရင်တော့အင်္ဂလိပ်9ပေါ့နော်ကျွန်တော်ကအဲ့လိုမျိုးအင်္ဂလိပ်9ကိုကျွန်တော်ကဒီ article ကိုအရင်ဖတ်ပေါ့နော်ကြိုဖတ်ပြီးတော့မှအဲ့လို၈နာရီခွဲကြလို့ရှိရင်အဲ့လိုပေါ့ဟိုကျွန်တော်ကဟို audio book လိုပုံစံပေါ့ဗျာအဲ့လိုသူကျွန်တော်သွားခြင်းတဲ့ပုံစံကကြတော့အဲ့လိုမျိုးဟိုဖတ်ပြရပါတော့ကျွန်တော်ဗမာတွေရတယ်ဗမာလိုဖတ်ပြတယ်ဒါပေမဲ့ဟိုတော်များများလည်းတည်ရမလားဗမာစာကဖတ်တယ်ဆိုမှအတန်ထွက်ပတ်တာတိတ်မရှိလို့မရှိတော့အဲ့လိုမျိုးတွေအဲ့လိုမျိုးဘာလို့မလဲအစင်မပြရတော့ရှိရပါဘူးဒါပေမဲ့လည်းကျွန်တော်ကအဲ့လိုမျိုးဖတ်ပြတဲ့ပုံစံနဲ့သွားရှင်းတယ်နောက်ပြီးတော့လည်းဟိုအကိုအမြင်ပေါ့သူ့အမြင်ပေါ့ဗျာဒါလေးဖတ်ပြီးတော့ဟိုဘာလို့မလဲရှင်းကျင်တာပေါ့ဗျာပုံမှန်ကတော့တယောက်တည်းဖတ်ပြီးတယောက်တည်းတွေးတော့လည်းဟွာပစ်တာပေါ့နော်အစင်ပြရပဲတိုးပေမဲ့လည်းအဲ့လိုပေါ့တခြားလူတွေကဘလို့မြင်လဲပေါ့နော်အဲ့လိုမျိုးဟာမျိုးပုံစံလေးပေါ့နော်အဲ့လိုမျိုးလေးသွားပေါ့နော်ပေါ့ပါပါအဲ့လိုစကားပြောတဲ့ပုံစံပေါ့နော်အဲ့လိုမျိုးလေးလှုပ်ထားပါလို့ကျွန်တော်ကအကယ်လို့ဒီ club ကို join ကျင်နေဆိုရှင်ကျွန်တော်တို့ဒီရဲ့ club ရဲ့discussion မှာကျွန်တော်က Telegram group လေးကိုပေးထားရပေါ့နော်အကယ်လို့အဲ့ဟာကိုနှိပ်လို့အစင်ပြုဆိုရှင်လည်းကျွန်တော်ပဲဖြစ်ဒါမှမဟုတ်လည်း LS ကိုပဲဖြစ်ပေါ့နော်ကျွန်တော်ဒီ back channel ကနေပြီးတော့မှလင့်ကလေးဒါတောင်းလို့ရရပါတော့ကျွန်တော်တို့ပို့ပြပါမယ်အဲ့ဒါပြင်ရင်လည်းအစဉ်ပြေလို့ရှင်လည်း group တက်ထိပ်မျိုးပေါ့နော်ဟုတ်ကဲ့ပါဟုတ်လာပြီးတော့ join မိကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ကတော့လူအားနည်းရပေါ့နော်ပြီးတော့လည်းရန်ကုန်မှာလည်းမြန်မာ net က wifi ပြတ်နေတယ်လို့လည်းကြားရပါတော့အဲ့ဒါကြောင့်လည်းထင်ပါတယ်ပေါ့ဟောအဲ့ဆိုတော့ပုံမှန်ကတော့ကျွန်တော်တို့ကဒီအစီအစဉ်လေးကိုပိတ်တော့မယ်ဆိုလို့ရှင်တခြင်းတပုတ်ကိုဖွင့်ပြီးတော့မှပိတ်ပြီးရပါတော့ဒီနေ့ကကျွန်တော် Telegram မှာrain ဆိုတဲ့ဟိုပေါ့နော်ဘာလို့အကူလားအကူထင်းနေအဲ့လိုပေါ့သူတယောက်ကနေပြီးတော့မှလာတောင်းဆိုတာပေါ့ကျွန်တော်အိမ်တက်တောင်းအောင်ဖွင့်နေဟိုဗာလဲဟောဒီအမိုရဲ့ဟိုအိမ်ဆွဲတခြင်းလေဟောအဲ့တခြင်းပေါ့နော်အပုံခံရတော့ဟောပေါ့အောင်သူလင်းပေါ့နော်ကိုအောင်ဖွင့်ပေးပါဒါပေမဲ့ဒီနေ့ကသူကလည်းအဲ့ internet ပြတ်တဲ့ပါသွားကျွန်တော်တော့သူပြောတယ်ပေါ့နော်မလာနိုင်ဘူးပေါ့ internet ပြတ်သွားတယ်ပေါ့နော်ဆိုတော့အဲ့နဲ့ကျွန်တော်ပဲပေါ့နော်အဲ့တခြင်းလေးဖွင့်လိုက်မယ်ပေါ့နော်အိမ်ဆိုတော့ဗာလဲဒီအမိုရဲ့အိမ်ပေါ့နော်သူ့တခြင်းကိုကျွန်တော်ဖွင့်မယ်ဖွင့်ပြီးရောက်ရှင်တော့ကျွန်တော်ကက်ပလီကိုပိတ်လိုက်မယ်ပေါ့နော်ဟုတ်ကဲ့ခဏလေးစောင့်ပြီနော်ကျွန်တော်တခြင်းလေးဖွင့်ပြပါမယ်လို့ခဏလေးပါโอเคอ่ะဆိုရှင်ကျွန်တော်တို့ကဒီဘယ်လိုမလဲကျွန်တော်မိုက်ကနေပဲဖြန့်ပစ်လိုက်တော့မယ်เนาะဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်လို့တခြင်းနဲ့ဖြန့်ပြပါမယ်เนาะ sorry ခဏလေးเนาะကျွန်တော်ကခိုင်းရဖြန့်နေကြမှုတော့နည်းနည်းတော့ပြဿနာတက်နေပပမီမာကူလုံးရကိုစုခဲ့အိရင်ရွေးလက်သေးဝါးသွားစင်စင်နဲ့အိပြူထန်ရိကရင်ငါတနီမူအိနှလုံးသားရင်းနှွှဲထွင်တာဟာလေအိ
song the low maya kime mana lo re mystery a chi no mu me chi yin yong chi zo ka ba mi ma ta ဖြစ်ပါချင်းလေးရကောင်းပါလေဟုတ်အဲဆိုတော့ကျွန်တော်တို့ဒီနေ့ကပ်ပလေးကိုအာဒီအစီအစဉ်လေးပေါ့နော်ကျွန်တော်ဒီမှာပဲရုံးလေးအန်လိုက်ပါမယ်လို့လာကြိုင်းပြတဲ့တယောက်ချင်းစီအကုန်လုံးကိုလည်းသူတင်ပါတယ်နော်ဟုတ်ကဲ့အာမနေ့ပြန်တော့မရှိဘူးပေါ့နော်ကျွန်တော်တို့အာနောက်ပတ်ပေါ့တလင်းလာနေကြမှာပဲကျွန်တော်တို့အင်္ဂလိပ်ခုနှစ်ပေါ့နော်အမှဆက်ပြီးတော့ဆွေးနွေးပါမယ်လို့ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်ရုံးလေးကိုအန်လိုက်ပါပြီခင်ဗျကျေးဇူးတင်ပါတယ်ဟုတ်ကဲ့ good night ပါဟုတ်ကျေးဇူးပါ